အနှစ်2554နှစ်ဩဇာတက္ကရိ1332ခုဝါကောက်လာပြည့်ကျော်9ရက်ခရစ်နှစ်2010ခုစက်တင်ဘာ10ရက်ညချမ်းအချိန်ရန်ကုန်တိုင်းစမ်းချောင်းမြို့နယ်အောင်ချမ်းသာရပ်ကွက်သီရိမင်္ဂလာလမ်းကမင်ကျောင်းတိုက်တမယုံအတွင်း၌တရားဝဲအလှူရှင်များအဖြစ်ကမယုံမြို့နယ်အမှတ်9ရပ်ကွက်ပြည်ရိတ်မွန်အိညာ တိုက်၂0အခန်း၃၅နေဥယျဲ့မြင့်ဒေါ်တန်းတန်းညွန့်မိသားစုများနှင့်တကွာတရားနာပြေတာပေါင်းသူတော်ကောင်းတို့စုပေါင်းပြုလို့အတောတရားပွဲတရားပွဲမဟုတ်ဘူးနော်တာမညာဖလတ်တုသင်္တန်းအဖြစ်နဲ့ဟောမှာနော်ကျေးဇူးပါပါတာမညာဖလတ်တုအဲ့တော့သင်္တန်းမစမီရှေးဥစွာမူလဓမ္မဒေသကဖြစ်တော်မူသောဖုရားရှင်ရေဂုံကိုအာယုံပြုပြီးတော့ ရှိခိုးရအောင်ဗျာတရားရှိကိုဆက်လက်ခဏအရေးတော်တို့နှင့်ပြည့်စုံတော်မူသောသုံးလောကထွဋ်တင်ဖျားရှင်ဤခြေတော်အစုံကြာပรงကိုအာယုံပြုပြီးတော့လက်ကိုချထားကြရော့ရောပတ္တပင်ကဇမှုတော်တလားရာဇိကိဟိလောကိဟိတိဟဝိကလေဟိနိရာကုလေဟိသံပါဟုနေနိရုပမေယတမေဝနာထော တန်သဗ္ဗလောကမ희တံအတ္တမံနမามိယောနတော်ချင်းလူသုံးပါတို့ဤကုဇာယတစုဖြစ်တော်မူသောမြတ်စွာဘုရားသည်အဝိကလေဟိသကဝေါလျာရာဟုလာတံသူတို့အာကေတုလျောဘတွင်ရလိုလီသည်မရှိကုံသောဏိရာကုလေဟိ ဘာရမီတော်ရွှေပုံတော်တို့နိုးသောထောက်ပံ့ဖူတိုင်းအံ့အောင်တန်လျက်တန်လျက်အကန့်အကွက်တို့ဖြင့်ရောရှေလျှုတ်သွေးမိန်မေ့ခြင်းမရှိကုံသောမာတာပင်ကစားမှုတို့တລະရာဇီကီဟီဧဝခြေတော်အစုံကြံရုံကြီးကွမ်းဘုံလည်းစုပလဲဥဒု သောသူပြေတမ်းကြွေကမန့်လေနူးညံ့တင်းဖို့အပြင်တော်၌မြင်သောမဝှားထိန်လျံပါသာတရရှိဖို့ဆလကဏအသေးတော်တို့ဖြင့်ပင်လင်းတီလဂိပြမဏတ်လူသုံးဘုံသူတို့နှင့်နေရဘမေယတံရွှေမျက်နှာတော်လုံရတ်တော်နှင့်ဂုံတော်ကိုကအပထားတော် เพราะว่าสัจจะสงณเพญ၌ပင်กုံอินตไบตูดิหู၌ยုံญญ၌เปญอัตตุมะปิมะศีดิอิผิดโตตมะบุณิปารมีดอหนูเปญโซล้วยยอกดอหมู่จียอกดอหมู่แกเลบีตมะโลกิยิยมะนาลู3บงดูโดจีวิวอุไกอภิเถตอ အတ္တမံလောကရခိုင်ပုံသုံးဆိုင်ဝယ်နိုင်ပြန်အတုတရားလူများမပြုမရှိပေထသောဒါနာဒံထိုလူသုံးပါတို့ဤကုသရာတဆူဖြစ်တော်မူသောမြတ်စွာဘုရားကိုနမမေကြည်စုတော်အဖုံဖုံကိုအာယုဏ်မြတ်တော်ဝံလျိုး၍ရှိခိုးကြောပါဤမြတ်စွာဘုရား တုတ်တန္တပိတကဒီကဏိကေလို့ခေါ်တယ်ဒီလက်ကန္တာပါဠိတော်မှာလာတဲ့တာမညာဖလာတုဒီကဏိကေဆိုတာမြတ်စွာဘုရားဟောကြားတော်မူတဲ့တုတ်တန်ဤဤတွေမှာအရှိေဆုံးတုတ်ကြီးတွေကိုစုဝေးထားတဲ့ဏိကေကိုဒီကဏိကေအရှိေဆုံးဏိကေလို့ခေါ်တယ်နော်အဲ့ဒီအရှိေဆုံးဏိကေတွေထဲမှာအရှိေဆုံးတုတ်ကြီးက ဗိမာဇာလတော့တဲ့တမညာဖလာတုတ်ဆိုပြီးရှိတယ်တမညာဖလာတုတ်ဆိုတာပါဠိသမဏ40ကျော်စက်ထရိုက်ပါဠိလို့ပဲเนาะတမညာဖလာသူ့အပြည့်စုံမှာတော့တန်ဋိဋ္ဌိကတမညာဖလာတန်ဋိဋ္ဌိကတမညာဖလာဒီတုတ်ကိုမေးလျောက်တာက23တတ်မင်းကြီးကမေးလျောက်တာเนาะအဲသူမေးလျောက်ပုံအချင်းချင်းလေးကြိုရင်ပြောရမစင်တော့ဇန္ဒရာမင်းကြီးက အလျင်းသောမြတ်စွာဘုရားနဲ့မတွေ့ဘူးမြတ်စွာဘုရားနဲ့တွေ့တဲ့အခါကျတော့အရှင်ဘုရားတပည့်တော်ကိုတွင်ပြုတ်မယ်ဆိုပြီးမေးချင်ပါတယ်ဆရာတော်မြတ်စွာဘုရားကမေးလေအဲ့လိုပြောတဲ့အခါအရှင်ဘုရားကတပည့်တော်လောကထဲမှာအတတ်ပညာမျိုးမျိုးတွေတက်မြောက်ထားတဲ့လူတွေမှာဈင်းတက်မြင်းတက်ကစားပြီးတော့တပည့်စည်းလဲတဲ့အဝတ်လျှော်တဲ့အတတ်ဖြစ်စီဘယ်တတ်ပဲတတ်တပည့်ရားတဲ့အဲ့ဒီအတတ်ပညာကို အရင်ဤပြုပြီးတော့အကြောင်းပြုပြီးတော့သူတို့ဟာပိစ္ဆက္ခမှာကိုယ့်ရဲ့စာဟုနေရေးမိသားစုစာဟုနေရေးမိ쇠တင်းကထောက်ပံ့ရေးဆွေမျိုးတာချင်းထောက်ပံ့ရေးကအဆက်မျက်မှောက်ထင်ရှားခန်းစားくいရရတလို့တဲ့မိမိတန်ရံတန်ရဘာသာတရားအားလျော်ဆိုတာလဲဘဲအလူခံပုဂ္ဂိုလ်တို့ကိုတုက္ကဋိအနာကချမ်းသာ၍မျောကိုပြီးတော့လှူဒန်းတတ်မှုတောင်းပြုနိုင်ပါတယ် လက်ွေအကျိုးစီးပွားဖြစ်တယ်ဗောဗျာနော်လောကထဲမှာအဲ့တော့လောကီအကျိုးစီးပွားတွေမှာလက်ွေအကျိုးစီးပွားဖြစ်သလိုအရှင်ဘုရားတာသနာတော်မှာယဉ်ပြကြရတဲ့ပုံစံတွေမှာကောအဲ့လိုဒီလိုလောကထဲကပညာရှင်တွေလို့လက်ွေတိတာထင်ရှားခံစားလောက်တဲ့အကျိုးတွေခံစားနိုင်တဲ့အကျိုးတွေရှိပါသလားလို့အဲ့ဒီလိုမေးတဲ့သုံ့နော်မှန်ပါပါအဲ့တော့သောရာကဒီတုတ်တော်ကြီးဟာ တဏနာဘောတဝေယုံကြည်တဲ့ပုဂ္ဂိုလ်ကြီးတဏနာဝန်တန်းရှင်ယဟန်းတွေကိုအစမွန်ထားယူပေါ့ဗျာနော်ဥပဇ္ဇိလိုတရားတော်မာတွေအလုံးလက်တွေခန်းစားနိုင်နေတဲ့အကျိုးတဏနာမှာရှိပါသလားလို့မေးတော့ရှိချောင်းကိုခင်ဗျာရှင်ဖြည့်ချောင်းဟောကြတဲ့တုတ်ကြီးနော်ဟုတ်ပါဗျာအဲ့တော့ဆရာသမားများရဲ့ဆုံးမဩဝါဒအားဖြင့်ဥပဇ္ဇိလိုဘိက္ကတော်တွေကိုအကျဉ်းချုပ်ဘယ်လိုနားလည်ရသလဲဆိုတော့ yesa phya baido ri ko de a jin song ne a pye song song na le yin dhammasacca bodhana tau pe thola ba kya dhammasacca bodhana tau ma tissa le ba ko hka ta de naw naw haw ta mya de ma le be sadu tissa vinimotta dhamo nama natthi sa dhammasacca ye haw ga de phaw nga jaw lo ne tyan sa la ma shi bu da cha to jin pye song chi yin a la dhammasacca dilo kho de dhammasacca bodhana tau ko နာပါရှည်ရှည်တဲ့အပြည့်အစုံဖုရားသာသနာမှာကျင့်ဝေအစုံကိုသိလို့ရတော့ဒီသာမဏေဖလားတုတ်ကို拿ရတယ်เนาะနာပါအဲ့ဒီနှစ်တုတ်ကို拿ပြီးတော့มาไล่拿ကျင့်၃ကိုဤစနစ်ကိုသိကျင့်တော့မဟာသရိပ္ပဏတုတ်ကို拿ရတယ်သာနာမှာအရေးအကြီးဆုံးတုတ်ကြီး၃တုတ်ရှိတယ်ပေါ့เนาะနာပါအဲ့တော့အခုဒီပိဋကဓမ္မစက္ကပုရဏတုတ်လည်း拿ပြီးပြီเนาะ มาจากเงาပဲบำเพ็ญสาโรพระยาจิโรพจน์ติโลมหาตรีบณทุอะต้องฉานี้แหละนาจาពីๆเนาะตานารอဆိုရယ်ဘုရားအဆောင်မာရေအပြည့်အ송တိ့ဖို့ဒီတဲ့ကိုຫນายာมาเนาะအဲ့တော့ဒီနေ့တော့ဒီတော့ရည်ညန်းရှေ့ပြေးဖြစ်နေဥဒေနဘုရားဘာသာဝင်ကြီးကိုကိုကိုရယ်ဘာသာဘယ်လိုဘာသာမျိုးလဲလို့တိ့ဖို့ဘာသာတရားပေါ်ပေါက်ပုံလေးကို တိတန်းဖြစ်နေဥစဉ်နေနေပြောမယ်เนาะမှန်ပါပါဘာသာတရားပေါ်ပေါက်ပုံတနည်းအားဖြင့်လူတို့ရဲ့ကိုယ်ခွေရာကိုရှာမိခဲ့ပါเนาะမှန်ပါပါတနည်းအားဖြင့်ကိုယ်ခွေတဲ့ဘာသာတရားတို့ရဲ့ပြင်မရည်စည်းပေါ့เนาะမှန်ပါပါရည်စည်းចောင်းထိတ်လေးကိုแน่แนလေကြုံသိထားလို့တွေလူရ ையா ကိုယ်ခွေရာဘာသာတရားကိုဘာကြောင့်ရှာသလဲလေ တယ်စစနိုင်ကအချင်းစိုးဥစင်းတော်တခိုင်းတဲ့တခိုင်းတွေကိုယ်ဘဝလက်တွင်းနဲ့ဆက် habit ပြီးတော့နားလဲဖို့ရလောကမှာကိုကိုရရှားတယ်ဆိုတာဘဝပြဒနာပြည်လေဖို့ပဲဟုတ်လားဗျဘဝပြဒနာပြည်လေဖို့ဆိုတာစာဝနေယည်ပြည်လေဖို့ဆိုလဲစာဝနေယည်ကိုပေးစွမ်းနိုင်မဲ့ကိုကိုရကိုရှားရဲအဲ့ဒါကတော့ဘာသာတရားလိုအမိတာဖြစ်နေလောကမှာလုပ်ငန်းရှင်များအလုံယုံများအလုံဌာနာများဓာရီဖြစ်လာမှာပေါ့နော် ဒါလည်းပဲဘဝပြတနာကိုအခြေခံပြီးတော့ဖြစ်တယ်လို့ပဲတရားကိုရှာဖွေတာလည်းပဲဘဝပြတနာကိုအခြေခံပြီးတော့ရှာကြတာပဲเนาะအဲ့ဒါဆိုတော့ကိုယ့်ဘဝမှာပြတနာတွေဘာရှိလဲအရင်အရစင်စစ်ဖို့เนาะမှန်ပါပါခင်ဗျမြန်မာစကားမှာရှိတူကြီးကတော့ပြောလို့ရှိရမှာပါဗျာဘာလဲဆိုပြတနာပေါင်း16000တောင်ရှိသေးတယ်ဒါလည်းကသူကဘယ်လိုလို့ရည်ထားတာမသိဘူးเนาะအဲ့ဒါအဲ့ဒီစကားပေါ်တာလည်းလွန်ခဲ့တဲ့နှစ်ပေါင်း ຢານេះຊິບິສະເລ່ອ້າຍເດງວ່າ16,000ບອກວ່າອູ້ຊິເປັນ38,000ລောက်ຊິມາລະ30,000ລောက်ຊິມາບໍ່ຮູ້ເອົາອາຍະສະການະຫມັດຕັ້ນດີບໍ່ສູ້ໄດ້ບໍ່ຊິມາເນາະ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  လူမှာပြဿနာကနှစ်ခုပဲရှိတယ်။မှန်ပါပါ။လူတိုင်းလူတိုင်းမှာပြဿနာပြဿနာဘယ်နှစ်ခုရှိတော့နှစ်ခုပဲ။နှစ်ခုပဲရှိတယ်တဲ့။ဘာလို့လဲဆိုတော့လူအတွေ့အကြုံဆိုတာနှမျိုးပဲတွေ့ကြုံနိုင်လို့တယ်။လူတိုင်းလူတိုင်းမှာအတွေ့အကြုံဘယ်နှမျိုးတွေ့ကြုံနိုင်နော်။နှမျိုးပဲတွေ့ကြုံနိုင်တယ်တဲ့။အဲ့ဒီနှမျိုးကဘာတော့ကိုယ့်ကိုစဉ်းစားကြည့်တာနော်။ဘာတွေတွေ့ကြုံမှာဆိုတော့လူတိုင်းလူတိုင်းမျက်စိဖွင့်ကြည့်ဘယ်နှမျိုးမြင်ရမှာလဲ။နှမျိုး ဘာလဲဆိုတော့เจนတ်เสียရဲမเจนတ်เสียရဲဒါပဲမြင်မယ်나ဆိုရင်ကြည့်အ딴ဘယ်နှမျိုးจำမလဲ1မျိုးပဲဘာလဲเจนတ်เสียရပြည့်ပြည့်မယ်မเจนတ်เสียရရင်ပြည့်မယ်နော်ဒီတိုင်းပဲ nestjs 나နှခေါင်ชูကြည့်အนั่นဘယ်နှမျိုးนําလဲ1မျိုးပဲ1မျိုးပဲဒါမเจนတ်เสียရနဲ့เจนတ်เสียရပဲရှိวะပဲပဲစက်နဲ့စားကြည့်အย่าသာဘယ်နှမျိုးคันซ่าနိုင်มလဲ1မျိုးပဲမเจนတ်เสียရနဲ့ခနာကိုယ်နဲ့တွေ့ถี่ကြည့် เป็น2นิ้วတွင်တယ်။2นิ้วပဲတွင်တယ်။မကြည့် nested ဆီအရね။ကြည့် nested ဆီ။ဟုတ်တယ်မလား။စိတ်ကတွေးចံတော့ကိုဘာចန်းနေလဲဆို။မကြည့် nested ဆီအကြောင်းလား။ကြည့် nested ဆီ။ဒီ2นิ้วတွေပို့ပြီးဘာလို့မှလူတွေရဲ့။အဲ့တော့လူတွေးချိန်မှာ1 2นิ้วပဲရှိရဲ့เนาะ။မှန်ပါဘုရား။အဲ့ဒီ2นิ้วကိုအခြေခံလူသားမှာဒါလူကိုအတိအかんပြောတာမဟုတ်လို့လူသားမဟုတ်လို့သရဝါအလုံးမှာဒီတိုင်းပဲပြန်မှာပါပဲเนาะ။မှန်ပါဘုရား။အဲ့တော့ အဲ့ဒီမျိုးကိုအခြေခံလူသားမှာခံစားချက်နှမျိုးရှိကြတယ်။ပဋိကတော့ခံစားရတဲ့ဒုက္ခ။မကျေနပ်စရာတွေကြတော့ဒါကြီးမျိုးကြီးတွေဆိုများဘယ်တော့ကြာကြီးတွေ့နေအောင်မှာတော့နော်။ဒုက္ခပါပဲလို့။ဒီမကျေနပ်စရာကြီးကိုကြောက်တဲ့ခံစားချက်တွေခံစားရတယ်နော်။မကျေနပ်စရာကိုလည်းကြောက်တာပဲ။ကျေနပ်စရာနဲ့တွေ့ပြန်တော့ဟာဒီလိုကျေနပ်စရာမျိုးတွေတို့ဘယ်နည်းပဲများရပါမှာမဟုတ်ဘူးနော်။ เบรดจาเมียปล่อยตัวไปเลยเนาะอกูเรามีเล like. huh ็มหมานี่ล่ะเว้ยเนาะจานี่เวเนี่ยๆขำไม่ลงเลยฮะตุ๊ล่ะเวจောက်ตาเลยเนาะบะรู้จောက်เหรอไม่เจี๊ยหน้าเสียจ้ะเหรอจုံตุ้ยอ่ะมาจောက်ดิเจี๊ยหน้าเสียเนี่ยจ้ะเหรอกุยกุ้ยอ่ะมาจောက်ดิลูกจောက်บรรดาမျိုးกี่ตัว1မျိုးกี่မျိုးရှိတယ်ဟုတ်တယ်ธรรมสะจาอย่าជីမယ်สิไอ้ไดแมတွေ့มั้ยอัปปิตันบยอก็อัปปิอ่ะสระไม่เจี๊ยหน้าเสียในเนี่ย တံဘိယောကဆိုတာရှင်းနေဆိုတာတွေ့ကြုံရတယ်လို့ပြောတာရှင်းနေဆိုတာကိုတွေ့ကြုံดုက္ข์ဒုက္ခပဲကြောက်တာဟုတ်လားပြီးရည်ဂျင်းနဲ့ဇာရေနဲ့ကြတော့ဟောဝိ భ โยကဘယ်တော့ပြန်กวยก้วนตัวลงเลยเนาะဟုတ်လားมีเลดีโหลเลเปญเนี่ยๆคามาเลยเนาะเบร่ออํายาดีมีก็ปยอดมาเลยวိ భ โยกกวยกวยရ่แมไอ้ကိုจောက်တာ ဟုတ်လားအချိန်ခံလူကိုလွှမ်းမိုးတာကအကျောက်တရားဟုတ်လားမှန်ပါပါအတွေ့အကြုံတစ်ခုပေါ်မှာအကျောက်တရားကဖြစ်စည်းတယ်ထပ်ပြီးတော့ခွဲခြားကြည့်မဲ့စင်တော့အဲ့ဒီအကျောက်တရားကိုအချိန်ခံပြီးတော့ပဲအမြော်တရားတစ်ခုလည်းရှိတယ်ဘာလဲအမြော်တရားဘာအမြော်လဲဆိုတော့မကျေနဲ့ဆရာကြီးဒီမြ мян ဆိုင်သုံးပါစေလို့မျှော်တယ်ဟုတ်လားမှန်ပါပါကျေနဲ့ဆရာကြီးကျတော့အမြဲပြည့်စုံနေပါစေလို့မျှော်လား ရတယ်အဲ့တော့အတွေ့အကြုံနဲ့ခန်းစားချက်တွေကိုအကြောင်းပြုပြီးလူသားမာဘာလွှမ်းမိုးတာလဲဆိုအကျောင်းနဲ့အမြော်လွှမ်းမိုးလာတယ်သွားပါလားဗျာမသွားပါဘူးဗျာအကျောင်းနဲ့အမြော်ဘာကအကျောင်းလဲဆိုမကျေနပ်စရာဟုတ်ကျောက်တယ်ဘာကမျော်လဲကျေနပ်စရာဟုတ်မျော်တယ်ဒီနိုင်ငံကိုပဲကြီးကြီးဟိုနိုင်ငံကိုပဲကြီးကြီးလူသားတွေကိုပဲကြီးကြီးတိရိစ္ဆာန်တွေကိုပဲကြီးကြီးဘာလို့နေကြပါလဲဆိုမကျေနပ်စရာတွေကို ကြောက်နေကြတယ်သောမို့ခြေနဲ့စရာတွေကိုမျောနေကြတယ်ခြေနဲ့စရာဟိုကလာနုံနုံဒီကလာနုံနုံလေဒီယိုကလာနုံနုံနဲ့လေဒီယိုနားထောင်နေလူလည်းရှိတာပဲတော့အဲဒါကလည်းလာလားလာတော့လည်းမလာပါဘူးနော်ဒါပေမဲ့ကြောက်ထတယ်မျောတာတော့လုပ်တာပဲအဲ့လိုဆိုတော့ဘာဖြစ်လာဆိုလူတွေကအကြောက်ပြေးစင်နေအကြောက်ပြေးခြင်းစိတ်တွေဖြစ်လာတယ်အမျောတွေပြေးခြင်းစိတ်လေဖြစ်လာတယ် တားလူအခြေခံတရားလူခံစားမှာเนาะအဲ့ဒီအတွေ့ဘာရှားရတော့ဆိုတော့လောကမှာရှားဖွေးရင်းဆိုရအလုံးလို့တယ်ဘာလုံးလဲငတ်မှမာကြောက်တဲ့အစားတော်ကိုရှားဖွေးရတာဗောเนาะငတ်မှရှိမဟုတ်ဘယ်တခြားကြောက်ရဆရာကြီးဆိုတော့အဲ့ဒီအကြောက်ကြီးပြေဖို့ ਨੇ မျောလင်းချက်ကြီးလဲပြေဖို့ကြတော့ဘာရှားလဲကိုးခွေရဟုတ်လား အဲ့တော့မြတ်စွာဘုရားတဘာပရပါဠိတော်များမှဟောတဲ့သတိစိတ်ကိုထောက်ဆကြည့်တော့ကဘာဥလူသားတနည်းအားဖြင့်အဲဒီဘာသာတရားစတဲ့ပေါ်ပေါက်ခံရတဲ့အချိန်မှာဖြစ်တဲ့လူသားတွေမှာဘာဟုအကျောက်ဆုံးနေသရောအမှောင်ကိုအကျောက်ဆုံးနေဘာဟုအကျောက်ဆုံးလဲအမှောင်ကိုအကျောက်ဆုံးဆိုရင်ဘာဟုမျောလဲဆိုရင်လင်းကိုမျောတယ်ဟုတ်တယ်လင်းထိန်တယ်လို့ရှိရင် သွားနေလာရနေရထိုင်ရတာအဆင်ပြေလားဗျပြေပါပြီပြေတယ်ဗျာနော်ဒါကမာဥလူသားတွေနဲ့မြန်မာပြည်သားတွေနဲ့အတူတူပါပဲနော်မြန်မာပြည်သားတွေလည်းဘာဟုကြောက်တော့ဆိုမိပြထမကိုကြောက်တယ်ဟာဘာဟုမျော်တော့ဆိုမိမာနာကိုမျော်တယ်အဲ့ဒါတော့ပဲကမာဥသားတွေရတယ်ဘာဟုကြောက်လေဆိုနေလုံးကြီးကွဲပြောက်ပြီးတော့မောင်းကြသွားပါမူကြောက်တယ်ဘာဟုမျော်လဲဆိုနေလုံးကြီးပေါ်ထွက်ပြီးတော့လင်းထိန်တာပါမူမျော်တယ် အဲ့ဒါနေလုံကြီးဘယ်ရွှတ်လာပါလေလို့ကြည့်ရတော့အရှိ့ပဲတောင်ဆွဲတွေကတောင်ချားတွေကထွက်လာတယ်ဘယ်ပြောက်သွားလဲဆိုတော့အနောက်ဘက်တောင်ဆွဲမှာကွယ်ပြီးတော့ပြောက်သွားတယ်အဲ့ဒါကိုပဲတဲ့သူတို့ကဘာထင်းလုံးဆိုတော့အော်လူတွေကိုအလင်းရောင်ပြီးတယ်နေလုံကြီးဆိုတော့ဟိုးအရှိ့မှာရှိတယ်တောင်ကြီးတွေကထွေးအံထုတ်လိုက်ရင်နေလုံကြီးထွက်လာတယ်ပြီးရင်ဟိုအနောက်ဘက်မှာရှိတယ် ตาวีนี่ก็묘ชะไปแล้วดิลุงๆนี่ปลอกไปแล้วหม่องพี่ดูจ๊อกเสียเนี่ยจ้องอ่ะล่ะเวะลูกเอ๊ะหลู่ต้วยถิงน่ะเด่ซาเร่มาป่านะอานลาครับพี่กุ๊กกิลูแล้วภิแล้วฮะดีลูนี่ต่งไล่ตาตะลูอีดอณีโกตองก็ถ้วยถุเตพี่ณีเวนาตองญีก็묘พิดเด่โลเทนได้มะล่ะหุบบ่หุบบ่มะล่ะโลเอ๊ะหลู่เทนก็เท่มั้ยเนาะ တလောင်းတောင်းတုံးရသလားလို့တုံးနေပဲပြုတ်ပြုတ်ချွန်နေပဲပြုတ်ပြုတ်ပြာနော်အဲ့ဒီမစ္စည်းမရိသာမတော့အခုဦးဇနုပါဠိပိကတည်းကြုံရတာပေါ့လေအဲ့တော့ရေသိတဲ့တွေခုနှစ်အုပ်လာဇန်သမဘာဝတရားအားထုတ်ဖို့တောင်းကြီးပေါ်တက်သွားကြတယ်တော်ပါပါသူကသမာပတ်တွေရသွားပြီးတော့နောက်ဆုံးပြန်းမလာတော့ပြန်းမလာတော့ဟာဒီတောင်းတော်တက်သွားတာပဲဆိုပြီးတော့ရေသိတဲ့တွေကိုတက်ချရတော့လေမတွေးတော့ဘူးနော်သူကဇန်သမဘာဝနဲ့ဆိုတော့သူတို့ကောင်းဝင်ခီးတည်းပြန်ချင်းပြောင်းသွားမှာပေါ့ မတွေ့တော့ဘူးဆိုတော့လူကြီးက봐ရတော့ဟာတောင်ပေါ်တက်သွားတဲ့ယသိကြီးဒီတောင်ကမျိုးပြစ်ပြီအဒီတောင်ကြီးဟာယသိမျိုးတဲ့တောင်ကြီးပဲအဲ့ဒါဧသိကိလိတောင် ਨੇ ဗိက္ခမာရှိရေနော်မှန်ပါပါဘုရားဧသိကိလိတောင်ဆိုယသိမျိုးအဲ့တော့တက်တော့တဲ့လူပြ ्याम မလာရင်တောင်တောင်ကမျိုးပြစ်တာထင်တယ်အဲ့လိုနေဟာဒီတောင်ကြီးဟာတော်တော်စွာအကြီးပါလားဆိုပြီးတော့တောင်ကြီးကိုလေကိုယ်ဝေလှုပ်နေနော်မှန်ပါပါဘုရားအဲ့ဒီအလေးနဲ့အမောင် အကျောင်းတဲ့အလှရာတစ်ခုပြီးတော့ဘာလဲဆိုတော့အချမ်းနဲ့အပူအချမ်းကိုကြောက်တယ်အပူကိုမျောပြန်တယ်အဲ့လိုကြီးရတော့ချမ်းနဲ့တော်ရဲသွားရဲကဘယ်ခါမှာချမ်းလို့ဆိုတော့တော်ကြီးတောင်းကြီးစိတ်ကြီးမြင်ကြီးလက်ရောက်သွားရင်စိတ်နေအောင်အဲ့ဒါမစ္စမာရီတာရဲ့ဆောစဝမ်းယာတိဥဒုအခြေအနေရာနော်မှန်ပါပါအေးသွားပြီဆိုပြီသူတို့ကျေတဲ့မဲ့လူတိုင်းပဲနေပူပူကနေပြီးတော့သပြင်အောင်ဝင်လိုက်တယ်ဆိုလို့ရှိရင်သွားဖို့လာတာမသိဘူး လူတို့ညမာရာစီရင်သွားတာသေသေတည်တာပဲစိတ်ငနဲ့ကိုဖြစ်တာကျက်သိန်းတွေကိုထသွားတာဟာအဲဒီကျော်ဟာဒီတိပိဋကကြီးကလည်းတကူးကြီးတွေဟာသူ့အောင်ဝင်လိုက်တာ ਨੇ ငါကျက်သိန်းကိုပြျံ့ပြန့်ထသွားတာဟာလူဆွေသူ့လည်းရှိကို့မှာပဲအဲလို ਨੇ ကိုကိုရရည်တဲ့ဘုံဝေတရဏယန္တိပပတာနိဝနာနိစာဟာအာရမရုခစီတယာနိမနှုတ်တာဘယတစ္ဆိတာတဲ့မနှုတ်တာလူတွေဟာတဲ့ဘယတစ္ဆိတာတဲ့လူ အကျောက်ဝေးကြီးက၆လတ်နဲ့အတွက်ကြောင့်တဲ့ဘုံများဆိုတော့ပပဒာနိတောင်တွေကိုကိုယ်ကိုယ်ရဲ့လူတွေရှိတယ်ဝနာနိတောတွေကိုကိုယ်ကိုယ်ရဲ့လူရှိတယ်အဲ့ဒီနောက်တဖြည်းဖြည်းတက်လာတဲ့ခါကျတော့အာရာမညို့မှိုင်းနေတဲ့အရန်ဥယျာဉ်ခြံကြီးတွေကလည်းသူတို့တွေကိုယ်ကိုယ်ရာပဲတဲ့ဟုတ်လားဟုတ်ပါပါပူလို့ရှိရေးအေးသွားတယ်ဗောနော်အဲ့လိုဆိုရင်ဟာသူတို့တကူးရှိတာဗျ အဲ့လိုရင်းနဲ့တို့တို့အရင်နဲ့တို့တို့သဘာဝကိုတကိုးဖြစ်နေကိုကိုယ်ွယ်တာမှန်ပါပါခင့်ခုနကနေတို့တော့တို့တောင်တို့သစ်ပင်တို့သဘာဝတရားတွေနော်မှန်ပါသဘာဝတရားတွေဘယ်မှာတို့ကဘယ်လိုထင်နော်တကိုးရှိတယ်လို့ထင်နေအဲ့လိုရင်းနဲ့ကိုယ်ွယ်ကြတာအဲ့ဒါနဲ့တကိုးရှင်ကိုယ်ွယ်ရေးစတာဗျာမှန်ပါပါခင့်တကယ်တကိုးရှိလို့လားဆိုတော့မရှိပါဘူးမရှိဘူးသူ့သဘာဝသူကသူဖြည့်ကြလူတွေကတကိုးရှိတယ်ထင်ပြီးတော့ကိုယ်ွယ်နေတာနော် အဲ့ဒီကစပြီးတော့အခုဒီလေပဲတဲ့ယေရဏသုံးပါးဟောလဲလို့တခြားကိုယ်ကိုယ်ရတွေကိုကိုယ်ွယ်ကြတဲ့ပုဂ္ဂိုလ်တွေကဘာကြောင့်ကိုယ်ွယ်ကြတော့ဆိုရင်တကူးရှိတဲ့ထင်လို့ကြည်ကိုယ်ွယ်တာတကူးရှိတဲ့ထင်လို့ကိုယ်ွယ်တာတကယ်တကူးရှိတာဆိုတော့မရှိဘူးလူတွေကတကူးရှိတဲ့ကြည်ထိထိကြတာစောစောပိုင်းကိုယ်ွယ်မှုကအဲ့လိုねစခဲ့တယ်เนาะအဲ့လိုねတပြိပိကျတော့လူတွေအသိဉာဏ်ဖူတုတာနှိမ့်နေရှိတာ နေနေစမ်းသပ်ချင်တယ်လူရဲကူကြည့်တဲ့လူရှိလာတယ်။အာဒီတောင်ကြီးကနေကြီးကိုထွေးထုတ်တယ်ဆိုတာဟုတ်ရဲ့လား။ဒါပေမဲ့သူတောင်ပေါ်တက်ကြည့်ကြဆိုတော့အိန္ဒိယရောက်မှတောင်အမြင့်ဆုံးတောင်ကြီးတစ်ခုရှိတယ်။အဲ့ဒီဟာကြည့်ရတော့နေကြီးကသူ့ဘက်ကအောက်ကတဖြည်းဖြည်းတက်လာတာ။အဲ့နေဆိုတာမြေကြီးတွေကထွက်လာတယ်လို့တဖြည်းရောက်ဒီတောင်ကမဟုတ်ပြန်ပါ။တောင်တွေတကူးရှိတယ်ဆိုတာမဟုတ်ဘူး။နေဝင်သားတယ်ဆိုတာတောင်ကြီးတတ်တော့လေ။အဲ့ဒီတောင်ရဲ့ဘုဘက်မှာနေက ตัวดูตีจาเวรน่ะตองก็묘ပြดอ่ะหมดอဲလိ er no ု့ဆိုတော့တောတွေတောင်တွေတကူရှိတာဆိုတာတော့หมดဘာလို့ဆိုတော့ရုပ်ဝတ္ထုထင်ရှားရှိတဲ့အရာကိုတကူရှိရလို့ပြောရင်သူတို့ကလိလာဆန်းစစ်လို့ရနေတယ်မှန်လားပါခင်ဗျအဲ့တော့လိလာဆန်းစစ်လို့မရတဲ့တကူရှိရင်တကူတီထောင်ပဲအဲ့လိုဘာသာရေးခိုင်းနေပေါ်လာတာเนาะမှန်လားပါခင်ဗျအမျိုးမျိုးပါပဲဗြဟ္မဏအဲ့ဒီမေဇ္ဇမတေတ္တမဘောရဗြဟ္မဏဝါဒကတော့ ဘယ်သူမှမမြင်တဲ့မြမာကြီးဟာတကိုးရှိတယ်ဒီယင်ရီတောတောင်ရောသရဝါတွေကလူတွေရဲ့ကြေနတ်ဇာတိမကြေနတ်ဇာတိအားလုံးကဘယ်သူကဖြန်ပြီးတော့မြမာကြီးဟာဖြန်ပြီးတယ်ဆိုတော့မြမာကိုကြောက်ရတာပေါ်လာတာပေါ့เนาะမှန်ပါပါတယ်တကိုးရှင်ကိုကြောက်ရတာပဲဟုတ်လားအဲ့လိုနေငါခုနေ့ဒီနေ့အတိလဲပဲအလုံးတင်ချရတဲ့ဘာသာတရားကြီးကြီးနိုင်มั้ยဆိုရင်မဟုတ်ဘူးဆိုတော့ဆိုဗုဒ္ဓဘာသာကလွယ်၍ တကိုးရှင်တွေကြီးပဲကိုယ်ကိုယ်တွေဒီတကိုးရှင်တွေကိုအယံရတကိုးရှင်တွေကအယံရကိုဖန်ပြီးတယ်သူတို့ဂျေနတ်ရင်သူတို့ကိုဂျေနတ်အောင်ပူဇော်ပါတာရင်လူတွေအဲ့အတွက်ဘာပြီးမလဲဗျာဂျေနတ်ဆရာတွေကောင်းဂျိုးတွေပြီးမယ်သူတို့မဂျေနတ်အောင်လုပ်ရင်တော့လူတွေကိုလည်းပဲမဂျေနတ်ဆရာတွေနဲ့ကြုံတွေ့ရမှာမကောင်းဂျိုးတွေပြီးမယ်လို့အဲ့လို့ယုံတဲ့ဗျာတုံးလားတော်သလားတုံးသလား ဟုတ်ကဲ you know ့အာရနာဝရဒီနေ့လူတွေဟိုနားတတိယဒါမိထိုးပြီးတော့ရေရွာလေးရှိလိုက်ရေမိမစွဲရတဲ့ခေါင်ခိုင်ပျောက်လိမ့်မယ်ဆိုမဟုတ်ဘူးလားဟုတ်တယ်တူတော်ဒုံနေ20တရားစုနည်းရောက်တော့လေလူတွေတုံတုံပဲဘာသာရေးနဲ့ပတ်သက်ရေဟိုမှာတုံတုံပဲမဟုတ်လဲအကြောက်ပြီကိုကိုရယ်အမြော်ပြေးဖို့ကိုကိုရယ်ဟုတ်လား အဲအရာကတော်တော်ပြဿနာတက်တယ်ဗျတပြိပိကျရတော့သူတို့ကမဟုတ်တဲ့လူကအာမခံပူရဲတယ်တလေသူပါတယ်နော်မရှိရလက်ကျုပ်ထုတ်ပြတာတပြိပိကျရဘယ်လို့အာမခံလာလို့ဆိုတော့အလောက်ကမေးမကောင်းတာလို့လို့ကောင်းတာလို့လို့ကြိုက်တာလို့အဲ့ဒီတကူးစီကြီးကျင့်အပ်အောင်လားသူတို့ကိုညုံစီလိုက်ကိုယ်ကိုလိုက်မင်းမကောင်းမှုတွေကိုလည်းသူတို့ကတခါတည်းစေချောပြီမှာသူတို့တကူးစီကအကုန်လုံး သာဟုယူသွားမှာတဲ့မိအွဲကောင်းကျိုးတွေကသူတို့ကပဲအားလုံးပြေးมาတယ်ဗျာအဲ့လိုပြောတဲ့ဝါရတွေเนาะကူးခွေယူဝါရတွေခေါ်တယ်ဘာဝါရတွေခေါ်နော်သူတို့ကိုကူးခွေပတ်တာရင်လူတွေဟာအကြောက်လဲပြည်စေမယ်အမြော်လဲပြည်စေပဲလို့အဲ့လိုခေါ်တယ်ဝါရဗုဒ္ဓဝါရမှာရှိရလားရှိဟုတ်အဲ့ဒါဦးစိုးလုံးလည်းအမှတ်တမဲ့ကြီးတယ်ဗါအခုကဟိုမှာသွားတဲ့ခါကျတော် ဗမာဘုရားရောက်တော့မိပါတွေပဲဆံဖရာမှာတွေ့တယ်အဲ့ဒါတက္ကကြီးတယောက်ကတနေ့ဥ සේ ရှိရောက်လာတယ်အဲ့ဒါအရှင်ဘုရားသူကတော့ဖြည့်ရတည်းအများကြီးပြောတာပေါ့အရှင်ဘုရားတပည့်တော်ဒီရောက်တပည့်တော်သားသမီးတွေကတဲ့ဒီရောက်မှလူလားမြောက်ကြတာဆိုတော့တပည့်တော်ငွေတုံးကလို့မိပါတွေကဘာသာရေးအသိလိမ္မာတွေလဲအခြေခံကြာကြာသင်ပြနိုင်ဆိုတာမရှိတော့ဘူးဗျာတဲ့အရှင်ဘုရားစီရတယ်ပဲတပည့်တော်ကလည်းအဲအလုံးနဲ့အိမ်နဲ့အလုံး 얘ရှားလိုက်쌓လိုက်나라이떠라이에라네진레니에벼디글리띠바다이씨가머시구래머시여ตะบี้อะต้า소이응꾸ก้อไลยอก니บิ래ตะบี้อะ래세ดั้นยอก니บิ에ลลอ뢰세르ตะยัตนา바아จิววะ래소러ก้อไลเม쇠รอ래ก้อไลเสียริกา래뻬끄ซือ뢰보라바다리มอฮู래อะปองกอ래래보รา바리มอฮูเอ이제마래อะทุ피เสียมะริ하투루바다ซียง래 စီမုံကမာလဲဆိုတေーーんんာーー့အဲဗုဒ္ဓဘာသာကိデデုကိုんんွယ်နေတဲ့ပုံကိုယ်ကြီးတဲ့အဲဗုဒ္ဓဘာသာဖျားဆိုတာကိုကိုွယ်သူတွေကိုဘာမှတာဝန်ယူမှုမရှိဘူးတဲ့ကိုသူလည်းကိုကိုွယ်ရည်တဲ့မင်းတို့ဒုက္ခညင်းကြီးမင်းတို့ဟာကိုကျူးစားကြလို့ပြောတာတဲ့တို့ဖျားတကယ်ငါသူ့ကိုယုံကြည်ကိုကိုွယ်ပြီဆိုရင်မင်းတို့ရဲ့အပြစ်တွေအကုန်လုံးလဲသူဟာတာဝန်ယူပြေရှင်းပြိ့မဲ့အပေမကြဆရာဘူးငါတာဝန်ယူတဲ့နော် มิรุတွင်လူအပ်ချက်တွေအကုန်လုံးလဲဒုဗျာတခင်ကဖြည့်ပြဲပဲတဲ့ပြစ်စုပါမှာလူအပ်ချက်တွေမဟုတ်ဘယ်လိုဟောဖက်သွားရင်တော့အကောင်းဆုံးဘုထာဏယောင်ဒုဗျာကဘာလို့နော်အမကလည်းမှတ်တောင် तू ကပြန်လာဦးမှာအဲ့လိုပြောတယ်တဲ့အဲ့တော့မိรုဗုဒ္ဓဘာသာဖျားကအရင်တာဟူယူမှုမရှိဘူးတဲ့အဲ့လိုဆိုတော့ကိုယ်ကလည်းကိုယ်ကိုရတယ်ကို့လည်းဘာမှ ตาหวนหูหมุไม่ใช่เด้พญาหูบะลุกโกกแก่ละเด้ดูก็တော့ရှင်းๆပဲบ่โลกมาอเป้เนี่ยอายุสู่ดาရှိတယ်โกกอ่ะโกกแก่ยังโกกโอ๋แล้ว तू ก็เปลี่ยนไปတော့ตาหวนหูไปมาไอ้พญาหูมาโกกแก่ตื่นน่ะบ่สู่แล้วตาริอ่ะย่างว้าๆขึ้นมาเลยဟုတ်เถอะพี่ชื่อตัวพญาว่าบ่าตันหวนหมูมันไม่ရှိวูဆိုပြီးတော့ยิ่งใหญ่ล่ะเด้พญาเด้เอ้ออ่ะဖြีชี้หมุเดี๋ยวพี่တော့ค้างแค่น่ะมณีอ่ะมาไม่เสร็จเดียวก็ရှင်พญาย่างนี่แหละ အဲ့ဒါတိရတိမေးမယ်ဆိုမေးလို့ရပါတယ်။အမှားတော့သူပဲဆရာကြီးလည်းမေးရရပါတယ်။သူတို့ကမပြောရဲဘူးဆရာကြီးတွေဆိုတော့ဦးစိကတော့တိရလွတ်လွတ်လပ်လပ်တိရတိပဲယူတော့လူတိုင်းပြောကြွယ်မေးကြွယ်ပြေးတာအဲ့ဒါကြောင့်အရှင်ဘုရားစီလာတာတဲ့အဲ့ဒါတပည့်တို့ဒီဒီကိစ္စနဲ့ပတ်သက်လို့အရှင်ဘုရားနည်းနည်းကုဋ္ဌီဖြည့်ရှင်းပြပါဘုရားအဲ့လို့ဆိုတော့ပထမဆုံးကတော့ဒီတာဝန်ယူမှုမရှိဘူး စိုးရစွာကဆက်ပြောရှင်းရမယ်။အဲဗုဒ္ဓဘာသာမှာတာဝန်ယူမှုမရှိဘူးဆိုတာမဟုတ်ဘူး။ဘာသာတရားတွေမှာအယဲဝင်ဆုံးတာဝန်ယူတဲ့ဘာသာတရားဟာဗုဒ္ဓဘာသာဗုဒ္ဓဘာသာပဲရှိတယ်။ဒါပေမဲ့ဒီတာဝန်ယူတယ်အမတ်ခံချက်ရှိတယ်ဆိုတဲ့သဘောလုံးကအဓိပ္ပယ်ကဒါမှမရှုပ်ထွေးစရာတော့မရှိဘူးတဲ့မရှိဘူးလို့ဒါပေမဲ့လောကထဲမှာတော့လက်ရှိအခြေအနေအရဆိုရင်တော့အဓိပ္ပယ်ကနှမျိုးရှုပ်ထွေးတာဝန်ယူတယ်ဆိုတာ နှုတ်ပြောနေတာဝန်ယူရတာရဲ့လက်တွေအလုတ်သဘောရတာဝန်ယူမှုရဘယ်နှခုရှိလဲ1မျိုးရှိတယ်အဲထဲမှာလို့ဘုရားဗသာမာရောဖြင့်မင်းကြိုက်တာလို့မင်းရအကောင်ဆိုအကောင်ဂျိုးဆိုပြည့်ဒီငါကတာဝန်ယူရတယ်လို့အဲ့လိုနှုတ်ပြောတာဝန်ယူမှုတော့မရှိဘူးဘာလို့လဲဆိုနှုတ်ပြောဆိုတာအလုတ်သဘောမဟုတ်သေးတဲ့အတွေ့တကယ်လက်တွေအကျိုးမရှိဘူး ဒါပေမဲ့အလုတ်သဘောရာစေနဗုဒ္ဓဘာသာဘယ်တော့တောင်းယူတဲ့ဆီတွက်ခတ်တော့ကိုတရားကိုသိရမလားမှန်ပါပါဘုရားငါဟောတော်မူတဲ့တရားဆိုတာစိတ်ကူးနဲ့ကြမ်းဖန်တရာမဟုတ်ဘူးငါကိုယ်တိုင်လက်တွေ့ကျင့်သုံးကြိပ်ပြီးလို့စနစ်တကျကောင်းကျိုးရာကြောင့်ကိုယ်တိုင်သိပြီးမှကိုယ်တိုင်ကောင်းမွန်စွာဟောတာတဲ့တရားအဲ့လိုအာမခဏဗုဒ္ဓဘာသာမှာပဲရှိတယ်တန်တိကြည်တော်လက်တွေ့ထေရှားတဲ့အကျိုးကိုရစေရ ဟုတ်လားမှန်ပါပါကောင်းဝင်ကိုလည်းညှိုးထုတ်လိုက်တညာငုံဟိုပဲလည်းညှိုးထုတ်လိုက်လုံနေမှာမဟုတ်ဘူးမှန်ပါပါအခုကြည့်ရင်အခုကိုရမယ်လို့အမတ်ခန္ဓာအကာလီကောအခုချက်ချင်းရနိုင်တဲ့အကျိုးတွေကိုပြီးနေတယ်လေရှိတယ်တရားတိုင်းတော့မဟုတ်ဘူးနော်မှန်ပါပါအပြရားကုန်တော့ချက်ပါတယ်မှာအကာလီကောဆိုတာတိကြားကုန်မှန်ပါပါမက်တရားရဲ့ကုန်ဗာတရားရဲ့ကုန်နော်မက်တရားရဲ့လူတယောက်မှမဆိတ်ဖြစ်ပြီးဆိုရင်မဲရဲ့ချမ်းမှာ ဟုတ်ဆိုတာတန့်ကိုရှိတယ်မှန်ပါပါရှားတယ်မှာကာလကိုရှားဘူးသုပ္ပံတရားတွေမှာတော့ကာလရှားတယ်နော်ကောင်းကျိုးချမ်းသာရစီတဲ့ကုသိုလ်ကောင်းမှုတစ်ခုဆိုရင်တော့မှကုသိုလ်ကောင်းမှုပြုခြင်းနဲ့ကောင်းကျိုးချမ်းသာရရှိမှာကာလရှားတယ်နော်ကုသိုလ်တရားမှာလည်းကာလရှားတယ်အကုသိုလ်မှာလည်းပဲမကောင်းတာတွေလုပ်နေမိမဲ့သူအပင်ငယ်ရတဲ့ထိုက်တန်သူဖြစ်ပြီးဒီလူကြီးတွေလို့ပြောလို့မရဘူးမှန်ပါပါကာလကရှားနေလို့မေသုဒ္ဓမဲ့ရောက်သွားပြီဆိုတော့မရဲရှားမယ်မှာပါဖြင့်တော့ ကိုယ်ကိုပြည့်ရတဲ့အက္ခဏိကောအက္ခာကာလကိုမချဘူးအဲ့ဒါပို့ပြီးတော့စိန်ခေါ်မှုတရားကာဒါဘာဆိုအီဟိပတိကောမယုံရင်လက်ကြီးလေကြိုက်သလိုစံတတ်လို့ပြောထားတာတော့အဲ့ဒီအမခတ်ချက်ဘေးပါတာမှမရှိပါဘူးမရှိဘူးဒါကြောင့်အလုတ်သဘောအရလက်တွေ့ကြာတော့အမခတ်ချက်တော့ဗုဒ္ဓဘာသာမှရှိပါတယ်စံတတ်ခြင်းကိုခနိုင်တာလေဗုဒ္ဓဘာသာပါပဲလို့ဦးဇေကံကြိုပြီးတော့ เนเน่เปียวเปียပါเลยเนาะใช่ๆแล้วก็ไอ้ไอ้อิสสารนี่ก็บางกลุ่มมันบุทธาภรอาจารย์ရှင်းပြมั้ยဒီခါကြီးတာသမိတွေကိုရှင်းပြဖို့တို့တော့เนี่ยလက်ခံမလို့မဟုတ်ဘူးလို့အဲ့ဒါဥပမာလေးတစ်ခုပြောကြည့်ပဲတို့တို့ကိုရွေးချယ်ခင်ပြေးလိုက်ပါလို့ဥပမာကြောင်ကြီးနှစ်ကြောင်းရှိတယ်ဆိုပါဆိုလို့ကြောင်တစ်ကြောင်းကငါကြောင်ကိုဝင်ဟုတ်လားငါကြောင်ကเจ้าသားဖြစ်နေလက်မှတ်ထိုးကြောင်က မမှန်ပေအခအားလျောစွာပြုတ်တဲ့အစီအဥွဲကိုတက်ပြီးရမင်းဘာမှလုပ်စရာမလိုဘူးလဲခြင်းသလိုလဲတဲခြင်းသလိုတေပင်းသလိုပြင်းမင်းကြိုက်တာလုပ်ခဲ့အချိန်တန်ရင်မင်းကိုပညာတွေလဲတက်စီမဲ့ဘွဲ့ဒီဂရီလေးလဲရစီမဲ့ရတုဂုံသင်လဲရစီမဲ့စာဝတ်နေရည်ပြီးစိုးစီမဲ့အကုန်လုံးတို့เจ้าကတာဝန်ယူနေပိစုတ်ဘက်မှာလို့ ဤသို့ဗမာစာဝတ်နေရေပြည့်စုံอยู่နေမကอติมလုံးဟိုဘက်ยောင်းလောเมအပေဒုက္ခတွေမရောက်เสียအောင်တို့အမှန်ခံကြည့်ပြေးမယ်လို့ပြောတဲ့เจ้าကြီးอ่ะเจ้าเนาะครับเนาะเจ้าจ้องก็รอจู้สาหมู่อ่ะติจู้สาผู้อ่ะตินดาวน์စိနေတရားသင်ပြผู้ကโดดดาวน์ဖြစ်တယ်တို့เจ้ามาနေရေดีเจ้าရေဈာကန်ကိုไล่นาမယ်ช่างเด่นตาကို เจ้าเอาไปส่อง देना โหส่องยามะไอ้สิกะเนี่ยดิมินจู za ให้จู za ตรายะมั้ยหรอล่ะกูเนี่ยจู za มูกูเนี่ยอะเยชินอะเลยซวนโรกีมาแล้วเวยาตุโกนทินซี้เสဥษายะมั้ยธรรมะเยี่ยล่ะเวดุกขะเอญญีมุทียะมั้ยเอဲ့โลပြောတယ်จောင်းတဲ့จောင်းလဲရှိတယ်ဟုတ်လားမှန်ละပါဗျာပထမเจ้าကกูเกဘို့ตาปราณณ မင်းကြိုးစားဖို့ဘာမှမလိုဘူးဒုတိယအကြောင်းကမင်းကြိုးစားဖို့ရောလိုရတယ်ပြက်ဘက်ကလည်းကြိုးစားမှာတို့ဘက်ကလည်းမှန်ကန်စွာတည်မှအဲ့ဒါဆင်ရပြီအဲ့လိုအပေးယူညှပ်သွားလို့ရှိရင်ကြိုးစားရတာဘာပြင်နော်အောင်မြင်မှုရမယ်လို့ပြောတဲ့အကြောင်းပေါ်လို့အဲ့ဒီအကြောင်းနှစ်ခုလဲမှာဗုဒ္ဓဘာသာဆိုတာဒုတိယအကြောင်းအမျိုးအစားကြိုးစားဖို့က ဘုရားဘာသာဝင်ရဲတာဝန်ဖြစ်တဲ့လမ်း මන් ကိုညွန်ပြဖို့ကဇာသမိုင်းရဲ့တာဝန်ဖြစ်တဲ့ဖះရဲ့တာဝန်ဖြစ်တယ်ပေါ့နော်တုံမေကြီးကိစ္စမှာတက်ပံအခန္တာတော်တထာဂတားမင်းတို့ကမင်းတို့တာဝန်ကြည့်ပါစီတထာဂတားဖះရှင်တို့ကိုကိုရဖះရှင်ဆိုပါတော့အခန္တာတော်နီးလမ်းကိုမှန်ကန်အောင်ညွန်ပြဖို့ပဲတာဝန်ရတယ်လို့ပြောတဲ့ចောင်းပေါ့လို့အဲကြောင်းနဲ့ကြောင်းဘယ်ကြောင်းကိုနေခြင်းကလေး ဗေကျောင်းတော်မှာဗေပညာမောင်းတင်ကျင်တဲ့လေလို့ပုံဝင်လေလေမေးလိုက်ပါလို့သူတို့ကိုရေးချေခွင်ပေးလိုက်ပါသူတို့ရေးချေချင်းဟာသူတို့ရဲ့ကံကြမ္မာနဲ့တန်ရာပဲပေါ့လို့အဲ့လိုပြောလိုက်တာသူအကြီးပြန်သွားတယ်အာဟာရပါဒီတိုင်းတော့တန်းပြေနာမဟုသူကဒါတွေဖြစ်နိုင်မှာမလားတွေပါလေအများကြီးတော့စဉ်းဆေနေတယ်တွတ်ကြည့်ပါလို့အဲ့ဒါတွေလက်ခံမှာလားဟာဒီနိုင်ငံကကျောင်းသားဗမာနိုင်ငံကကျောင်းသားလို့မဟုတ်ဘူးလို့ เจ้านี่เจ้ามาဖြတ်လမ်းမရှိဘူးက ắt လမ်းမရှိဘူးတို့ရှိပါဖြတ်လမ်းလည်းမရှိပါဘူးခင်ဗျာက ắt လမ်းလည်းမရှိပါဘူးမရှိဘူးเนาะတို့ရှိပါမရှိဘူးဆိုတော့ဒီมาရှိသလိုလိုဖြစ်နေแมะဒီมาရှိမရှိတော့ဦးဇင်းသိไม่ได้ပါဘူးเนาะเจ้าแหละမနေဘူးဟာကိုတို့ရှိပါတော့တကယ့်ကိုဖြတ်လမ်းလည်းမရှိဘူးက ắt လမ်းလည်းမရှိဘူးเจ้าห่าเสียหาညှิ่นยัดไปล่ะเว้ยตะเบะอ่ะกูจู้ซ้ํามากูย่ามาเว้ยดากลิ้งใกล้ๆตึกดิดีกันกลิ้งนี่เราโดมวยกูตั๋วเปาะจีบาซะบีล้วยတော့ အဲ့တော့ဘာစတဲ့ဒီတော့ခါကြီးအစောကြီးဩတာတဲ့အလောက်ကအပြာညနေရှိတိုင်းတည်းကဦးစင်ကတော့သဘောပေါက်တယ်ဆေးချက်တော့တဲ့လာဟန်တူတယ်လို့အာထင်းတဲ့အတိုင်းပဲသူကညာကြတယ်ခဗျာအဲ့ဒါတားကားစီဒါဟုတ်တာပဲကိုလုံးမှကိုရတယ်ဆိုတော့လူတိုင်းသိတဲ့ကိစ္စပါကျင်နေတဲ့ဆက်ပြီးတော့တခြားဘာသာရေးတွေလည်းပါပြီးတော့ဝေဝေပန်လို့အဲ့ရရကကွန်ပလိန်ကတက်သေးတယ်ခဗျာဒါလို့ဆိုရင်အဖေတို့ကတော့ဖရားခိုင်းတဲ့အတိုင်းမလုပ်ခွန်းနဲ့ဘာလို့ဖရားစီတွားတော့ပြီးတော့ဆူတောင်းနေကြတော့လို့မေလို့သူ့အမေနဲ့တော့ အခြေချရတယ်အများကြသေးတယ်တဲ့နော်ဟိုတေတကူရှင်စရာကိုကိုွယ်ရဲ့ဘာသာမဟုတ်ဘူးကို့ဘာသာကပါတော့မြွန့်ချားတဲ့ဘာသာဟုတ်လားကိုကိုွယ်ုံနဲ့ကောင်းကျိုးရတဲ့ဘာသာမဟုတ်ဘူးလိုက်နာကျင်ဆုံးမှာကောင်းကျိုးရတဲ့ဘာသာကို့ဘာသာကိုသိလားသိပါရဲ့ကို့ဘာသာဘယ်လိုဘာသာမှမသိပဲနေဘူးဆိုတော့သိပါတယ်လို့တာပြောတာလင်းပြီဆိုဘုရားရှင်နေဘူးစားတိုက်တာအများကြီးပဲဦးဇင်းတို့ကြောင်းမှာတော့နော်အဲ့တော့ကိုကိုွယ်ဘူကျူစားရင်ဦးဇင်းတို့ကလိုက်နာဖို့ မကြိုးစားပဲဖြစ်ရေเนาะအဲ့တော့လိုက်နာရင်တန်တတိကလက်တွေအကျိုးရတယ်ဗန္တတရားပြည့်တယ်အဲ့တော့အစတတ်မှုကြည့်အဲ့ဒါမြန်ပြောတာအရှင်ဘိယံတာတော်ရောမှာတကယ်လိုက်နာရင်တကယ်မျက်မှောက်ထင်ရှားတဲ့အကျိုးကိုရရှိနေတာရှိပါလားလို့မေးတဲ့တုပ်ပေါ့เนาะမှန်ပါပါဗျာတုပ်ရည်နှီးတန်းကတော့တဲ့เนาะဘဂဝရဇဂေဝိရတိဇေုကတကောမရပစ္စတာအမ္ဘာဝနီ မဟာတဘိကုတံဃေနသတ္တိအတ္တတိလာတိဘိကုတတိဟိပါဠိဒါလေးပဲရွတ်မှာပါနောက်ထပ်မရွတ်တော့ပါဘူးเนาะဆိုတော့အဲ့ဒီတုတ်ကိုဟောပေအချိန်ကမြတ်စွာဘုရားသည်ရာဇူမျိုးရဲ့အနီးဇီဝကရဲ့တည့်ရဲ့ဥယျာဉ်ထဲမှာနောက်ပါယဟန်တော်1252ပါးနဲ့အတူတရင်သုံးနေတယ်တဲ့ဟုတ်လားမြတ်စွာဘုရားကဇီဝကရဲ့ဥယျာဉ်ရာဇူမျိုးရဲ့အထွက် ကစစ်ကုတ်တောင်းတဲ့ရံစီမျိုးရဲ့ဂျားထဲမှာစီကရဲ့ဥယျင်ရှိတယ်။အဲ့ဒီဥယျေထဲမှာတရင်တုံးနေတဲ့အချိန်တည်း။အဲ့ဒီအချိန်မှာအဇာတတမင်းကြီးဂျားဘူးရယ်နော်။အဇာတတမင်းကြီးကတဲ့။ဒဇံမိုးနာပြိနီကြီးဒီအိမ်တွေကဒဇံမိုးနာပြိနီကြီးကမ္ဘောဒရာတွေကလည်းပွင့်တော့လာကြီးရယ်လဲတာလို့နေကက်တာရအပေါင်းကလည်းပြည့်ပြည့်စုံစုံတော့အလွန်သာတဲ့ညာကြီးမှာ နိုင်ပြီမမထိုင်းနေတယ်နော်မှန်ပါပါဗျာနိုင်မော်ထိုင်ပြီးသူပြောတဲ့ကြောင့်นี่ก็ตาลายท่าเออတပြည့်ပြည့်ဥဒ္ဒရာလည်းပါတော့ဗျာအဲ့ဒီအဆတတ္တတ္ထုဆိုာလေးနဲ့ဆက်ပြီးတော့ပြောမယ်နော်အဆတတ္တတ္ထုဥစဉ်တော့ဘုဒ္ဓဘာသာဝင်ကြီးကြားဥ်ပါတယ်အဆရတ္တတ္ထုဆိုတာပါတော့မမွေးကြေတဲ့ကယံသူအဆတမမွေးဖွာမွေးတဲ့ကအါရောယံသူဖြင်းတာဘု து ယံသူတော့ ပါရင်ရန်သူတဲ့ဦးဇနုထေရဝရပြိကတ်တွေမှာဖွင့်ပြတာတော့ကြားမှုတယ်မလားဗျာဒီအစသက်မင်းသားပြိတန်နေနေတဲ့အခါအဲဒီဗေမိသရမင်းကြီးရဲ့မိဘရေခေါင်းကြီးဖြစ်တဲ့ဝီဒီကြီးမိဖျားကြီးဝါနေမှာပြိတန်နေတဲ့အခါမိဖျားကြီးကခြင်ငျင်းတစ်ခုဖြစ်တယ်ဗာလေမင်းကြီးရဲ့လယုံတွေးကိုမှတောက်ခြင်းနေတယ်ဟာအလုံးဝင်လေးတဲ့ခြင်ငျင်းကြီးဖြစ်တယ်မပြောလို့မဖြစ်ဘူးစီးမပြောဘူးမပြောတော့ ไม่ติบสาได้บ่ารอไอ้หลูมิกินล้อมยาอ้าตาฉินนี้ไม่เปียบูสุรุชีอ้าตาอีนี่หญุ6จาตวาดละแล้วมิเปียยาอีตาอีนี่หญุ6จาได้ขาจรบาเปิโลเลยสรตูยฉินนี้ตะคูไม่เปียบูเอบาฉินนี้แล้วสรอลนวนเล่ตะฉินนี้เพิโลไม่บ้อบยาเสินเด้ไอ้หลูสรฮะเตมางางาก็เลยหลูตะชาบาพ่นหาตําเลยเสียหลูชื่อหลูเน่ young เนี่ยพยายามပြောออกมาบ่บ่าแล่ซะว่าอติเมญญีเนี่ยละยงท้วยโผ่ပြီးတော့ตောက်ขึ้นมาเดอ่าดาญาဝင်နေดามาลูกโซပြီးတော့แกเมญญีอ่ะตะมาดोขอเลยชွေอัดเนี่ยละยงท้วยโผ่ပြီးတော့มาล่ะเย็นๆเผียวပြီးတော့ต่ายเดบีบยายีชินจินปี้ตัวတော့จี้จี้เล็งๆเปลี่ยนขึ้นมาดาบ่เปียแล่นๆแซ่ๆเนาะมันละครับเอ้อน่ะ離แล่จายอเดนมိတ်ผัดเดปกูดิปรโห่ยเด ဟာအခုတွေဟောရရင်လေယုံသွေးဖောက်တော့ရှင်နေဆိုရင်တော့ဒီကလေးမွေးလာပြီးတော့အရွယ်ရောက်ရင်အဖဟောတတ်မဲ့ကလေးဆိုပြီးတော့ပြောလိုက်တာကနေပြီးတော့အဇာတသတ်သူမွေးခင်နေတာအဖရဲ့ရန်သူဘယ်သူကကြောင်ကြာတာလဲအဲ့ဒီကလေးကတကယ်ရန်သူဖြစ်နေမလားဆိုတော့မဖြစ်သေးဘူးနဗေးကပုံနာတွေကပုံနာတွေကနှုတ်ဆော်လိုက်တာနေပဲအဲ့ဒါနေဒီကလေးက မမွေးရသေးဘူးเนาะအဲကလေးကအမေဝါးနေမှာလာပိုင်းလို့ရှိသေးနာမဂရဏကင်မွတ်တ္တမင်္ဂလာကပြုတ်ပြီးသွားပြီဘာရတော့အမိတိညာခေါ်စရာကဘာဖြစ်တော့အာဇာတတ္တထဲမမွေးခင်ကယန္တူဖြစ်စီတဲ့တွေ့ကြည့်ရအတော်ဒီကလေးရဘောကနောက်ကြတော့တွေ့မှာပါတွေ့ကြည့်လို့ရှိရင်အတော်တဏှာစရာတဏှာကမယွံစရာလေးတဏှာကမကောင်းတာကတော့ तू ကဘာမှရမလို့တတ်ခင်ကလောကီရာသူ့ကို ญาณသူรู้จีญญาตัวน่ะเนาะสันติภาพญาณสยามนี้สรว่ารออติยุสยามไม่ก้าวและอสูวาสุเฉจี้ตะกูตูอ่ะปะไปเลยไอ้ฉิงดันน่ะบาคือเลยอภะโอ้ตัดเก็บตาไปแล้วอภะตัดมิ้นเพียงเนี่ยจ่อจ้าเลยเนาะสันติภาพชาอุเดอะไรปุญญาฤาล่ะไอ้หนูပြောราเนี่ยดิตํายาฟลาตตุจีฮ้อไปเนี่ยอสงเจอเนาะเมสวาพยาเราบาบอกเลยสร ဒေကင်ဒီမင်းသားဟာဒီမင်းကြီးဟာတဲ့အဲ့ဒါဘယင်ဖြစ်သွားပြီပေါ့နော်မှန်ပါပါဘုရားအဖတ်တကံကြီးသားမကျူးလုံမှုဆိုဒီအံမြဖလာတော်ဒေနာတော်ကြီးရဲ့အဆုံးမှာသူတော်တာပံဖြစ်မှာတဲ့မှန်ပါပါဘုရားဓဗ္ဗေဒီဝီရိယကြီးရဲ့ဝါနဲ့မှာပရိတ်တန်တွေတဲ့တရေမျိုးစေးလေးအဖတ်တမျိုးစေးလေးလားသတော်တာပံမျိုးစေးလေးလားသတော်တာပံဒီကေအောင်လာတကံသတော်တာပံမျိုးစေးမှန်ပါပါဘုရားဒါပေမဲ့ပဝေရှင်ကသူ့ကိုအဖတ်တမြေ ပတ်담ဲកောင်းលីនោះပြែកတော့ទុបវៈក៏តរៗសູ້ប াড় ណော်អើលលែចាយោដែរវិរិយមីបាយាជីក៏ងារនោះឯងកូកុហាងាយជេស៊ូရှင်មេឌីយ៉ាជីក៏តែគេតតតបានទរកောင်းអរិយាជីឡាត្រៃកံលោកទុចជောင်ទុលែអស់មកអេជានតាយាရှိណាងាវ៉ាន់ណែមွေးថាលွယ်ថាទេក្លីមွေးဖ៉ពីអឿយ៉ោយင်ទិលុទរកောင်းមីញីក៏តတ်មកដែរទិលុងេះង៉ាន់កូកុហា ရှင်ဘီနီကိုတက်မဲ့ကလေးမှန်တည့်ရနေငါလွယ်ထားဖို့မသိဘူး तू အဲ့လို送ပြလိုက်တာအဲ့လိုဒီနေဒီကလေးကိုအဲ့တော့ပုံမပေါ်ခင်ဖြတ်ပြဖို့အမျိုးမျိုးကြိုးစားတာအားလုံးလည်းကြားဦးတယ်เนาะအဲ့လိုမိပြားကြီးသွားတော့ပြီးတော့အဲ့လိုကြိုးစားတဲ့တော် ው တော့မတ္တကုတ်စီမိကရာရရတယ်မိကရာရဆိုတာဘေးမဲ့တော်မတ္တကုတ်စီဆိုတာရဟန်းစကားနဲ့တက်ရပြန်မယ်ဆိုရင် one byte ကိုနှိပ်ဖြည့်ရပါเนาะဒီနှစ်ခုကအတောမလျော်ညီတဲ့ဝိသေသနာနှစ်ခုဟုတ်လား byte ဖြည့်ရဘေးမဲ့တော့เนาะမူလကပါတော့ဘေးမဲ့တော့ဝေရမီပြည့်အဲ့ဒီကိုသွားရတာပါပါတော့ byte ကိုနှိပ်ဖြည့်ရလို့အဲ့လိုကိုတွင်းသွားတာတယ်ဗျာအဲ့ဒါအမဘယင်ကြီးကသိရခဲ့တော့ဝေရမီပြည့်ခဏခဏသွားတယ်ပါလို့ထားလို့ဆိုတော့ဟာအရှင်မင်းကြီးကိုအန္တရပြုမဲ့အန္တရកောင်းမှန်းသိရတဲ့နဲ ตุดีကလေးကိုဆက်လွယ်လို့မဖြစ်ဘူးဒါကြောင့်ရှစ်ထုတ်မလို့လို့ဆိုရင်ကြာရော။ဘာပြောလဲ။ဟိုတခြင်းတောင်ရှိတယ်ဘာလို့။ကလေးကယောက်ျားမမိန်းမန်တောင်ပုံမပေါ်သေးကြီးမင်းကသူ့ကိုရန်သူကြီးလှုပ်ပြီးတော့ဖျက်ကြမှာဆိုတာလူကြလုံးမှာမတော်ဘူးမဖျက်နေဟုတ်လားစောင်းချောင်းဆိုပြီးတော့ထားတာเนาะတခြားဆွေနေင်းပြောတာအဲ့လိုလဲဝီရိယမီးဘုရားကြီးကရှောက်လဲရောတဲ့ဘိမိသာရမင်းကြီးကဘာပြောလဲလို့ဒီကိစ္စနဲ့ပတ်သက်လို့ရှိရင် အနာတောင်လာမကတ်နဲ့တေပစီတဲ့စကားတောင်လာမစက်နဲ့အနာတောင်လာမကတ်နဲ့ဝေရီတဲ့ဒီအကြောင်းပြောဖို့ဆိုအနာတောင်လာမကတ်နဲ့စကားတောင်လာမစက်နဲ့တေပစီတဲ့အဖတ်တမင်းလို့ပြောတာအမိတ္တမင်းလို့ပြောတာမှာဘုန်းနဲ့မင်းအဘူးတပြားသားမမပန်ဘူးလို့အဲ့လိုတားမြစ်ခဲ့ရင်းကဒီကလေးလူပြေးရောက်လာလူပြေးရောက်ပြီဆိုတော့လည်းရှင်ဘီကြီးက မြင်မြင်ချင်းသ <noise> ူ့ရင်ခွေနဲ့ถามလို့ဆိုရချင်းစိတ်မချလို့တခါတည်းအမိဝန်ကဘေးဖယ်ပြီးတော့အထိတ်တော်လေးလက်ထဲမှာထားလိုက်တာ哎တော့လဲကြားဘူးလားထားတာထားတယ်တဲ့ဒီအထိတ်တော်လေးကလည်းဘေးရဲ့အမင်းယောက်သားထိနေရတာသူ့တို့စိတ်ထဲမှာကလေးတယောက်ကိုအကျဉ်းသားနဲ့မထိဘူးမပွေးတယ်ကောင်ခပိုက်ပိုက်ထားလို့ပဲဒီကောင်လေးကသေကြီးနေတို့ရှင်မင်းကြီးကိုတတ်မဲ့ကောင်လေးဒီတို့ရှင်မင်းကြီးကိုတတ်မဲ့ကောင်လေးအဲ့လိုပဲနဲ့ကြီးနေတယ်เนาะတားပိုက်မပိုက်ဘူးဘာပိုက်ပိုက်ရို့ မူဘိပိုင်ပါအဲ့လိုနီးနေလူလားမြောက်ခဲ့တဲ့ကလေးဝမ်းထဲမှာလဲမေတ္တာဒါမရခဲ့ဘူးဘယင်ကြောက်လို့လွှဲထားတာအပြင်ရောက်တော့လေမေတ္တာဒါမရခဲ့ဘူးဘယင်ကြောက်လို့သူနိုးစိုးကြရတာဟုတ်လားအဲ့လိုနေကြီးလာပြီဆိုတော့လေတိုင်းတိုင်းပြီလို့မပြတ်နေတာဘာတော့ဟာမင်းသားလေးရတော့ရှိပါရဲ့ ठी နွေနိုင်ရလို့ရပါရဲ့ဒုမင်းကြီးအဲဒီပဲကြီးရအဖတ်တတ်မဲ့ကောင်းလေးတဲ့ အဲ့တော့ရမ်းပီလုံးကလည်းသူ့ဘဘာလို့ကြည်လို့ရံသူလိုကြည်တယ်အမေရင်ကလည်းရံသူလိုကြည်တယ်လူလေးတွေကလည်းရံသူလိုကြည်တယ်မူကြီးမရနေရောဘာလို့ကြည်လို့လဲစဉ်းစားကြည့်တာအတော်တရားကြောက်နေစရာကိုကိုတို့တော့ကလုံးကရံသူလိုဆက်ဆံဆက်ဆံပြီးကြည်နေပြီးဆိုဘာလို့လဲခွေးတကောင်အောင်တော့မှဒုုံနေဝိုင်းတိုင်းဒီခွေးပါလို့မှတိနော်အမိနှံပြမှာမဟုတ်ဘူးရှာနဲ့လာရမှာမဟုတ်ဘူး มาแล้วมาไกลมาเว้ยตู้โหยันอยู่เองตัวก็แหละยันอยู่มาเว้ยตู้โหยันตัวโหลကြီးเองตัวก็แหละไอ้หลุนนี่เนี่ยศาสตราหลุนย้ายเล็กผิดตัวน่ะสိတ်จ้างกูจ้างผิดตัวล่ะพูดเปิละปาวินจีห่มดีอุเสดิเจ้านี่ตองยีดิญูสีกองนี่บาลูกใดเเม่มิตรตานโมเนี่ยไม่ตุ่ยหากูโมก็มีแต่ไอ้สိတ်โมเนี่ยตุ่ยหาได้ด้วยจัง သူပင်ကိုပင်စားရှိတဲ့အချိန်တောတဗံလိလောင်းလေးဖြစ်နေမှာကြီးပွားပါဘာနဲ့ကြီးပွားရတော့အဖတ်တတ်မဲ့မင်းသားငယ်ဖြစ်နေကြီးပွားတာဒါလူနဲ့ပတ်ဝန်းကျင်သာသမီနဲ့မိဘဆက်ဆံရေးမှာတိတ်ကိုတိထွန်းရကောင်းတာဦးဇင်းတို့မြင်မာမိပါရီဟာသာသမီဆက်ဆံရေးမှာအနဘာနာပြောမယ်ဆိုအတော်ညံ့တယ်ဘာလဲတော့ တို့ကြံ့လေလောကမှာဘာသူမစူကိုမဖြစ်ရှင်ခဏခဏမပြောနဲ့ဖြစ်ရှင်အကျင့်ဉာဏ်ပြောရတယ်เนาะအပြီမှာတင်မှုတဲ့လူတွေပဲအကုဒ္ဒု간ဆိုရင်အကျင့်ဉာဏ်ထပ်မတွေးလဲမလွဲသာလို့ပြုမြည်เนาะတခါအတွင်းဒါအကုဒ္ဒုလို့ရှုမြင်ပြီးတော့ပယ်လိုက်ကုဒ္ဒုဆိုရင်ဘာလို့อ่ะเนาะအကျင့်ဉာဏ်ထပ်တာအာတိယောနပစ္စည်းတအောင်ဘွားပြရမယ်ဟုတ်လား အဲ့တော့ကိုယ့်ရဲ့ကုသသက်ကြီးတွေကိုကောင်းစေကျင်လာလားဆွေးဆွေးကျင်လာလားလို့ပြောရင်ဘယ်ပြမမစို့အဖြေရတူမှာပါပဲဗာလည်းလေကောင်းစေကျင်နေကောင်းစေကျင်နေသာသက်ကြီးကိုဗာစကားပြောပြရမလဲကောင်းနေစကားပြောနေတာဥစဉ်တွေ့ရတဲ့မိဘတော်တော်များများသက်ကြီးလွဲလာပြီဆိုတော့ပြစ်တော့ပြစ်တော့ဆိုတာတနေ့ကိုမရှိဘူးတနေ့နဲ့လဲပြည်လာဆိုတော့နောက်တရီလဲပြောတော့ပဲနောက်တခါမှလဲပြောတော့ နောက်ထပ်ဒီဒေါ်လာယူဆိုတော့ဒီကောင်ကသွားမရှိချုပ်နေဒီကောင်ကမင်းရာပြောလေလို့ဒီနေ့ကောင်းရောင်ဆောနေဒီကောင်ခွေးမိကောက်70ဆက်တမมาจักรเปลี่ยนพ่อละเลยมั้ยตู้ตัวชี้เจระเลยจริงဒီကောင်ย่องแตกตัวเลยมั้ยก้าวล่ะจะรอบาเหรอไม่ชี้จูรอบาจะรอทับเปล่าเหรอมาก้าวล่ะทับเปล่าดิเอล่าบาปုံซันทินละมั้ยไอ้ซี้ตုပ်ตะโหลกว่ากูทัดๆตั๊กๆอย่างแตกละมาเว้ยห่าวล่ะมาแล้วครับอแมยองทัดๆตုပ်ๆ အိမ်ဘာဘာရောက်တက်မလဲအဖြူအောင်ထပ်ထပ်ပြောရင်ရှိပါ့ပြရအောင်ဒီလိုပဲသားတပည့်ကိုပြောတဲ့အခါမှာလဲမကောင်းတာကိုထပ်ထပ်ပြောရင်မကောင်းတာပဲမကောင်းတာဖြစ်လာမှာပဲကျတော့သားတပည့်ကအရွဲ့တိုက်လာတယ်နော်အဲ့ဒါဘာကိုထပ်ထပ်ပြောရနော်မကောင်းတာပုံစံလိုရှိပါကောင်းတာကိုချက်ချင်းအသိမှပြုဖို့အတော်ဝန်လေးတယ်ရောက်တက်သွားမှเจ้าလူကမကောင်းတာကျတော့ဒီကောင်နောက်တခါမလုံရဲအောင်ဆိုပြီးအကျိအငိမ့်ထပ်ထပ်ကိုပြောတော်တယ် အဲ့တော့ကလေးတွေမှာဘာတွေကြားနေရတော့မိတ္တာတွေရရင်လားဒေါသတွေရရင်လားဒီကလေးကဒေါသတွေရရင်တဲ့ကလေးမှာဘာတရားတွေပြည့်နေမလဲဒေါသဒေါသပြည့်နေမလားဘာတတ်တွေကုနေမလဲဟုတ်တယ်အဲ့လိုရင်းနဲ့ကာလာသသမိတွေမလိမ်ပါဘူးအဲ့လိုပြောပြန်အောင်ကာလာသသမိတွေမလိမ်ပါဘူးခဏခဏဥစေကြီးလာတယ်ဥစေကတော့ဒီလိုပြောပါတယ်ကာလာသသမိဆိုတာလို့ ကာလမိပါကမူရပြီးတော့ကာလပဝန်းကြီးမှာကြီးပြင်းသူများကိုကာလသားသမီးများလိုဟောပါရဲအဲတော့ကြံပေါ်ကြံပဲ၃ရော့သားအနဲ့တွင်ကံကြွရညီမိုက်သားမဟုတ်စိုးလေဆိုတော့လေညီမိုက်သားကာလသားသမီးများမင်းတို့အလွန်ဆိုးတယ်ဆိုရင်ကာလမိပါဘယ်တော့ကောင်းလဲကာလပဝန်းကြီးကြီးဟာဒါသိ့အကြီးကြီးရနော်သူပြနေကံသွာကြည့်တဲ့ခါကျေတာသူပြနေကံဥစီအထင်ကြီးလို့မဟုတ်ဘူးနော် အထင်သေးစရာမတွေ့လို့ပြောတာသူများအသက်တောင်ကောင်းနေလို့ဘယ်ကလေးမှကိုမတွေ့ဘူးလက်ပြာလေးနေလေအလှကြည့်စရာပဲငှက်ကလေးတွေဆိုရင်လည်းအလှကြည့်စရာပဲဘယ်တိရစ္ဆာန်မှပြည့်စည် ੱਖ ဆရာညှင်းပြုံးစရာလို့မရှိဘူးဘာလို့တော့မိဘကလည်းအဲ့ဒီလုံမလို့ဟုတ်ငွေနာတွေကလည်းဒီလူတွေကသဘာဝတရားကြီးညာလူတွေတွေပလှတရားကြီးပဲလို့အဲ့လိုသဘောတရားသဘာဝတရားကြီးပါတရားကြီးတော့ အလှရရားကြီးလို့သူတို့တဘာဝကိုအလှဖြစ်နေကြည့်တယ်မှန်လားပါပိုးကောင်မှားကောင်လဲအလှဖြစ်နေကြည့်တယ်သစ်ပင်တော့တောင်လဲအလှဖြစ်နေကြည့်တယ်သူတို့ရှိမှတော့တဘာဝတရားကြီးကဘာလို့ဖြစ်လဲတဘာဝတရားကြီးကဖြုံတီးเสียရကြီးဒါမှမဟုတ်လို့ရှိရင်လဲဈေးရဘုံပေါ်လဲရောက်စားတရားကြီးပဲဖြစ်တယ်အလှကြည့်เสียလားမရှိဘူးဒီကဟာသိတဲ့အော်ကောကုန်းလဲဦးစင်ကကြံတွန်းတဲ့မြေကြီးနာကိုရေးကြည့်လိမ့်မှာပေါ်ဘူး ရောက်ပါတယ်ဒီနေ့ရောက်တော့တို့ကသူသူစမ်းပြောတယ်ဆရာတော်ကဒီ mięs so ကတော့တိတိတော့အကြည့်မှဖြစ်လိမ့်မယ်အဲဘာဖြစ်လို့လဲဆိုတော့လာမနေကြတွေ့ရမှာမဟုတ်တော့ဘူးအဲ့ဒီရောက်မှဆဲဆဲပြီးတော့ရေအလေးအစီထုတ်တော့မှအဲ့တော့လေကြည်ပြီးတဲ့မီးတွေလင်းတော့ကောင်းတာပေါ့ဗျာအဲ့လိုဆိုတော့ဟုတ်ဘူးလေထုတ်လာပြီးရင်တော့ရောက်တာပြင်မှာလေဟုတ်လားတဘာဝတရားကြီးကဘာဖြစ်တော့ ယောက်စာเสียရလဲဖြစ်ပြီပဲဖြည့်စည်းเสียရလဲသူတို့စီမှာမဟုတ်ဘူးတိပိတပိဆိုင်တာကိုယ့်အိမ်ကကိုဆိုင်ထားတဲ့ပြည့်တော်သိလို့အပြင်ကသားသုံးပေကျော်လို့ရှိရင်မှတ်ပုံတရားတယ်အဲ့ဒီအပြင်ရှင်းနေပြီဆိုရင်ဆရာကိုခွင့်ပြုချက်ယူရတာဘာလို့လဲတဘာမှတရားဆိုတာအလှဖြစ်တယ်အန်ဒရယ်မရှိသေးသေးဗျဖြည့်စည်းခွင့်ကိုမရှိဘူးအန်ဒရယ်ရှိရတော့စနစ်တကျဖြည့်စည်းတယ်ဒီတိုက်အဆောက်အဦကိုအမြင့်ကထိုးဖြည့်စည်းမယ်ဆိုရင်တော့ တိပင်ကိုလှဲ့သိရင်လှဲလိုက်မယ်တစ်ပင်မခုုတ်ဘူးမဟုတ်ဘူးခုတ်တယ်။ဟိုလူကိုနှောက်ရှက်ပေးလိုက်ရင်ခုတ်တယ်။အလူကိုနှောက်ရှက်မပေးသေးသု냐မခုုတ်ဘူး။မဟုတ်ဘူး။ဒီကအားကျတော့လေတော်တော်လူတွေကြတဲ့လူတွေလို့တစ်သားယူကြတော့တို့ဆေးရတဲ့နိုင်ငံကြီးကဝဲယူတယ်။တို့တို့ရှိရရှိတဲ့တစ်ပင်ကတော့မဟုတ်ဘူး။အလှကြည့်ပေါ်ကြည့်ထားတာနော်။အလှတို့တို့ကြည့်ပေါ်ကြည့်ပေါ်ဘူးဗျ။အဲ့လူအလှရင်းရှိတဲ့ခါကျတော့အလှပြရောင်းတဲ့လူကပို့ပြီးတော့စိုးတယ်။ ပြောင်းပေးကြရတာကိုကြီးကဒေါ်လာတော့လည်းမလှတဲ့နေရာတွေကိုသွားပြီးတော့ဒီဒီမှာတကယ်သဘာဝတတော်ကြီးရှိတယ်ဝင်ခက15ဒေါ်လာပေးကြည့်ကြရပြီးတော့သစ်ပင်တွေအဲဒါတွေကိုအလှဆိုပြီးတော့သူတို့နိုင်ငံသားတွေလည်းပက်ဆက်ပေးပြီးတော့ကြည့်တာပဲဗျာเนาะအဲလိုမျိုးလာတွေကသဘာဝကိုအလှဖြစ်နေမြင်တဲ့ကပျက်စီးစရာလို့မြင်တော့ဘူးအကောင်မလောင်ဆိုရင်လည်းတက်ပြက်စရာလို့မမြင်တော့ဘူး ပါဝဲကြီးကအရာဝတ္ထုကိုရှင်းစရာတန်ဖိုးထားရတဲ့ကာကလေးတွေရယ်စိတ်တဲမှာလဲပဲရှင်းစရာဆိုတဲ့စိတ်ဓာတ်တန်ဖိုးထားတဲ့စစ်ဓာတ်ကိန်းသွားတာဗောနောအပြစ်တွေဖြည့်ဆည်းပြမယ်ဆိုရင်ဖြည့်ဆည်းတတ်တဲ့စိတ်ဓာတ်တွေပဲကိန်းမှာအဲ့ဒါကိုသားသတိလဲဒီတိုင်းမယ်ကိုကချက်ခင်ကြောင်းပြမယ်ရှင်းစရာစကားကိုပြောမယ်သူတို့ရဲ့ကောင်းကျင်းကိုတလေးတစားဂုံပြုအသိမပြုမယ်ဆိုရင်ဒီကလေးဟာဘာဖြစ်နော ကောင်းတာမှာပါနော်အခုဇာတသတ်ကိုသူ့မိခင်ကရောသူ့ဘဝဝင်ကျင်ကရောသူ့ပြည်သူကရောဘယ်လိုကလေးဖြစ်နေကြကြတော့ရံသူလေးဖြစ်နေကြရဲ့အခါအဇာတရရဲ့စိတ်ချက်မှာဘာစိတ်တွေပေါ်လာတော့ရံစိတ်တွေပေါ်လာတာနော်အဲ့ရံစိတ်ပေါ်လာတာအချက်ကိုရှင်လီရုပ်ကအကွက်ကောင်းယူပြီးတော့နောက်ဆုံးအဖေနဲ့ရံတိုက်ပြေးလည်တာနော်ပြေးနေဘာလို့ပြေးတာနော်ရံတိုက်ပြေးလည်တာဦးဇုလို တောင်ပိုင်းဘုဒ္ဓဘုဒ္ဓဒီပြိကတ်တော်မာအဲ့လောက်ပဲပါတယ်ဘလူရန်တိုက်တယ်လို့မပါဘူးဗျစောစောကဒကာကြီးဦးဦးရာတော်ပြောသေးတယ်မြောက်ပိုင်းဘုဒ္ဓဝေနေကလို့ခုဥသိစီပါ Addition of a Bodhisattva and Concepts လိုတဲ့ပါအဇတတန်ဆိုတော့အဲ့ဒီခေါင်းစည်းနေအဇတတတ်လို့ဘာလို့ခွာသလဲဆိုတာလေအဲ့ဒီခေါ်ပုံလေးကတပြုတ်ဘုဒ္ဓတရားပြေနဲ့မှတ်တယ်တော့ဒီမီယောမလာကြာယူကြစင်မဟုတ်တဲ့အတွက်ဒီကိစ္စကတော့လက်ခံမှာမဟုတ်ဘူး ไอ้ที่มาတော့ပါတွေ့လုံဆိုတော့ဗိဗေသရမင်းကြီးရဲ့သူ့အသက်ကလည်း60အွယ်တော်တော်လေးထောက်လာပြီဆိုတော့သူ့မိဖုရားကြီးကထိညွန်းနန်းနေရာမထွန်းကားဘူးတွေမထွန်းကားတော့မှာသူတို့ပရောဖက်ပေါ့เนาะအဒီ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 ခဲ့လို့ပြောမှာသူတို့ရဲ့အကြံဉာဏ်ရာပုဂ္ဂိုလ်ကြီးပုဂ္ဂိုလ်ကြီးကိုသွားမေးတယ်ဒီဘီလုံးကလည်းဒီပုဂ္ဂိုလ်ကြီးအကြံဉာဏ်ရတယ်ဆိုတော့သူ့ကိုလည်းပဲသူ့ထိညွန်းနန်းနေရာမထွန်းကားတော့ဘူးလားအဲ့ဆိုတော့ ဟုတ်ပါဘူးထုံးမှာရှင်မကြီးမပူနဲ့ဘယ်လိုထုံးမှာလဲဟုတ်တောင်းပေါ်မှာတ ਿਆਂ အထုတ်နေတဲ့ယေသိတူရှိတယ်အဲ့ဒီယေသိတကြီးကြွယ်လွန်သွားပြီလို့ရှိရင်သင့်မိဘကြီးရဲ့ဝမ်းထဲမှာပြိတန်တွေနေပြီးတော့သိတဲ့အတွဲထိညွန့်မ်းလေကရလိုက်မယ်လို့အဲ့လိုဟောတယ်တဲ့ဒါသတို့ဆီကဆိုတာเนาะဟုတ်ပါပါအဲ့လိုဟောမှာဘိပိတရာမညာမနည်းနိုင်ဘူးဒီအသည်ဘရော့သေးတော့မလို့ဘရော့သေးတော့မလို့ စနေရလားတော့ရှင်နေကြည့်သားမအောင်ပါသေးတော့လားဟာထားတော့မောင်းမဲโอเคနေတော့မဲရှင်မင်းကြီးဟာ तू ಓ ကေလို့ဖြစ်ဘူး तू ಓ ကေနေတယ်များငါအိုမကေဘူးအဲ့ဒါဘာလဲတော့လားတွားမြင်းမြန်တတ်တယ်သူသေရင်င้ามိပြားကြီးတယ်ရောက်ပြီးတော့ထိညွန်းနိုင်ရရမယ်လို့အကြံဉာဏ်ပုဂ္ဂိုလ်ကြီးကဟောတယ်ဆိုပြီးတော့အဲ့ဒါတွားတတ်ခဲ့တယ်တဲ့เนาะအဲ့ဒါတတ်ပြီးမကြားခင်ပဲအဲ့ဒီသေကြီးသေပြီးမကြားခင်ပဲဝီရိယမီပြားကြီးမှာ ព្រិធរិយយោអីចាមញ្ញាបង្គੂយីគួទွားមីទេងហោរតែយីបង្គੂហោលហោតិដៃបីទិព្វយីតិគ្រោទ្រីភុបាតិទេងនុគូទွားតាត់ខេរតែឲ្យတွင်ឌីក្លីជីឡៃឡဲទិងគូតတ်លីវេតិអੈលលីនេអសន្តតត្តុពិថាតិអੈចៃណោអបិកកាតិញោពិថាយីណោអសន្តតត្តុកាបុទុកអសន្តឡဲថាតាទ្រុយឈីណោ မစောစောကတည်းကကြီးပြောနေရတယ်နော်အဲ့ဒါတိရုပ်မူနဲ့ရှိတဲ့မာရဏတုတ်တန်တစ်ခုအားလာတာတိရုပ်လိုသူ့ကိုမစ်စုံမစ်စုံလို့ခေါ်ရတယ်တိရုပ်တန်နဲ့ဥစ္စာလုံးထက်တာဗျနော်မစ်စုံဆိုတာပါလဲဆိုတော့ဘယ်လိုဒိတ်ပဲလဲဆိုတော့အနမေဖိုးဘတ်မမွေးငင်ကပါတော့ရန်သူဖြစ်နေတဲ့ကလေးလိုအဲ့လိုပြောရတယ်သူကဇရတဖြစ်ပုံတယ်တမျိုးလေးပေါ့နော်ဒါပဲဖြစ်ဖြစ်ဇရတဖြစ်တာတော့တေချာတယ် နောက်ဆုံးမှအဲဒီရှင်ဒီရုဒ္ဓကအခုညာရံတိုက်ပုံကလေးကအဲ့ဒီဖြည့်ရက်ကိုကြိပ်ပြီးတော့ရံတိုက်ထားတဲ့ဇာတည်းမှာမင်းဟာအရင်ဘဝကသူတော်ကောင်းရတိဟုတ်လားမင်းတွေမှာမိဖုရားကြီးထိရင်တော်လေးကတားရမယ်ဆိုပြီးဒီပရင်ကမင်းကိုတက်ရာဒီပရင်ကမင်းအဖေသာတော်တဲ့သေတ္တကောင်းတဲ့လူမဟုတ်ဘူးအဲဒီရှင်ဒီဝရစီယုံမော်နောအဲ့တော့မင်းငယ်ငယ်တုန်းကလေအဲ့ဒီမှာပါသေးတယ်ဗျငယ်ငယ်တုန်းကလေသလိုရံပြုတ်မလို့တီလို့ဟိုးလေ ဟုတ်လားအမြင့်ကနေပြီးတော့ဗေမိတ္တာဘိက္ခာဒေဝတတ်ကိုတွန့်ရှအစတတတ်ကိုတွန့်ချပုတယ်နော်ကန်ကောင်းထောက်မှလို့အသက်တော့မတည်ဘူးတဲ့လက်ချောင်းတစ်ချောင်းကျိုးသွားတယ်ဟုတ်လားအဲ့ဒါသူကတော့ဒါသူတို့မြတ်ပန်းဘုဒ္ဓဝင်လို့ဆိုရင်တော့ဗေမိတ္တာကတွန့်ချလို့လက်လက်ချောင်းကျိုးတာဥစ္စာတော့ဘုဒ္ဓဘုရားဒီတောင်ပန်းပိရိက္ခကတော့မပြောရတာလေငင်းငယ်ရပါတော့ခုနာပေါ့လို့အဲ့ဒီလက်စစ်လေးက တိုးနေတာလ no? ို့ပြောမှာသိကြတာကတော့အဲဒီအစားအသောက်မှာလက်ညှိုးတစ်ချောင်းတိုးလာတော့သိကြလိမ့်မယ်။နှခုစလုံးရဆူရှိတယ်နော်။ဥစဉ်တော့ကဘာကြောင်နော်ခူနာပေါ့လို့တိုးတယ်။ဟိုကတော့ဗိပ္ပတနာကတွန်းရှာတယ်။အဲ့ဒီအဖြစ်ပဲဒီရှင်ဒီဝက်ကပျော့ပြီးတော့မင်းအဲ့ဒါကြောင့်အရင်နေ့ကမေ့ရန်သူ။ဟိုကမင်းအသက်ရှင်လျက်ထားလည်းပဲအခုတိန်းစည်စိန်ကိုအေးစည် ပေးတယ်ဆိုပြီးတော့တဲ့မင်းစိတ်ချအနေနဲ့တစ်ချိန်မှာမင်းကိုပြန်ပြီးတော့အန်ဒရီပြန်မှာအဲ့တော့မင်းရွေးစရာနှစ်ခုပဲရှိတယ်နေမလားသေမလားเนาะအသေးချင်းတော့တိုင်ထားဗောကိုနေချင်းเนาะမသေချင်းနဲ့လူကသတ်အဲ့လိုပြောတာပဲเนาะဘာလို့ထားတော့မသေချင်းနဲ့လူကဘာလို့อ่ะเนาะဥအောင်သာဆိုတာ ਨੇ ပဲအသာတရာမကြီးဘာဖြစ်သွားလဲအဖတ်တမ်းလည်းရပြည့်သွားတာတဲ့နောက်တော့ သူအမြင်မှန်ကြီးရလာတယ်။ထိတ်လန့်စရာလေးလည်းဘာဖြစ်ရလဲကြုံသွားတယ်။အဲ့လိုကြုံသွားဘယ်လိုကြုံလို့ဆိုတော့ညအိပ်တော့မယ်ဆိုရင်မျက်လုံးမှိတ်လိုက်တာနဲ့သူ့မျက်လုံးကိုဒါရီလှန်နေအရာထောင်ကထိုးတော့မလို့နမိတ်တွေမြင်ပြီးတော့တခါတည်းလန့်လန့်អော်တော့တာပဲ။ဘာဖြစ်တယ်လဲရှင်မကြီးဘာဖြစ်တယ်လဲရှင်မကြီးလို့ပြောတော့လေ။ဟာဘာမှမဖြစ်ပါဘူးချွေးစော့တော့ပြနေအဲ့လိုနေလေအသာသာညခါအိပ်စက်ခြင်းဟာသူ့အတွေ့ အဆိုးဝါးဆုံးငရေကြီးပဲလေလူတိုင်းလူတိုင်းကတော့တနေ့ကလုံးပြေပြဲပဲမှလုကဲရတာကစိုးရတယ်ညအခါအိစက်လိုက်ရရင်အပန်းကိုပြေးလို့လို့ဖြစ်နေတဲ့အချိန်မှာဇာတရမကြီးကတော့ညအခါမှာလှုပ်လှျးရှားနေရတာကတော်တော်တတ်တာကွင့်ရနေတယ်ညအခါအိစက်မလို့ကြိုးစားလိုက်ရင်သူဟာဘာဖြစ်တော့အဆိုးဝါးငရေကြီးကြတော့တာပဲလေ အဲ့လိုနည်းနဲ့ညအခါဆိုညလာကံကိုညအမှာကျင်ပါလိရှိသတဲ့ညလာကံကိုဘာပြောတော့အဲ့လိုညပြီးတော့ကျင်ပါရောအဲ့ဒီနေ့ဣလာတဆောင်းမုန်းလာကြတော့သူအမတ်တွေကိုပြောတယ်ရမနီယောဒ်ဘောဒေါတိနာရတ္တိစာတိဖြစ်ပေါ့လေညာကြီးကလည်းတာလိုက်တာတာရလိုက်တာအလွန်ကြည့်စရာလဲကောင်းတယ်ကြည်နူးစရာလဲကောင်းတယ်လာမင်းကြီးကလည်းထင်းနေတာလို့ပဝွင့်ရှင်ကလည်းပဲကြာညုံ nga ပါပွင့်ဖူးနေတယ်ဒီဆောင်မုန်းလာရာစီဥလူကြီး ဒီလိုကြည်လင်ตาရတဲ့အချိန်မှာဘယ်လိုတမနာပြမနာဆီရှင်းကပ်ပြီးတော့တရားလေးများနားလိုက်ရရင်ငါအခုကြုံတွေ့ခံစားနေရတဲ့အပူរីအဲ့မလဲကွာလို့အဲ့လိုပြောလိုက်တယ်ဆိုရင်မင်းခစားလို့ပဲထုံဆံပေါ်တော့အကွက်ကကြောမြင်တယ်အခုလက်ရှိဘုရင်မေးတာဘာဖြစ်နေတာလဲလို့တော့သူတို့သိလားမသိဘူးဘုရင်ကြီးကတော့သုတော်ကအေးချင်လို့မြင်တာ ဒါပ <gas mus i> ေမ er pues so nah ဲ့အဲ့ဒီအမကြီးကဗာမင်တို့ဆိုဟာဘယင်ကြီးကိုကိုရရှာနေပြီကွာတကယ်လို့ဒါငါဆရာသားဘယင်ကိုကိုရမင်းဆရာဖြစ်ပြီဆိုရင်ငါလည်းຢ ாரு တက်မှာပဲဆိုတော့ဒီတယောက်တည်းအမကလည်းထားပြတယ်အရှင်မကြီးပုရဏကတ္တပဆိုတော့ကျွန်တော်မျိုးကိုကိုရတဲ့ဖခင်ကြီးရှိပါတယ်ခင်ဗျာတင်ကြီးဇေယဂနိစဂနာစရိယောစအတိုင်းဝင်ជីညိုကိုကိုရလို့ပြတယ်အတော်များတယ်ဗျာဂနာစရိယဂိုင်းဆရာကြီးဖခင်ညာတော်တဲ့သူတော်ကောင်းကြီးလို့ပဝိုးခြင်းပါ ထင်းရှားတဲ့ယုံလားတကယ်ကြီးတော့ယုံလားတော့အဲ့ဒီပုရဏကတ္တဗာကြီးဆိုရယ်ဒိဋ္ဌိစရာကြီးလို့ဥစရတော့သတိထားတာဟောနော်ဇတ်ထဲမှာဆိုရင်တော့တကယ်ဗောဓိပောချကြီးဒီအယုစိုးကြီးတယ်ကြီးတယ်နော်ဒါပေမဲ့မစ္စစ်မဒေတာမှာတကယ်သူတော်ကောင်းကြီးနော်ဟဲ့လားယတ္တတိတဲ့အချမ်းအကျော်စောလေမြားပါတယ်ဗျာသူတော်ကောင်းကြီးပါဗျာအဲ့လိုပြောတယ်အဲ့ဒါ တပိတော့ကြွကြဲ့တယ်အဲ့ဒီပုရနာကတ္တပက္ခကိုအရှင်မင်းကြီးတွားပြီးတော့ပြက်တနာတွေမင်းရောက်မယ်ဆိုလို့ရှိရင်အရှင်မင်းကြီးတွေအေရာအေကြောင့်ဖြစ်ပါလိမ့်မယ်လို့ရှင်းထားလိုက်အရှောက်ကောင်းတဲ့အခါတွားပြီးတော့မေးလိုက်ဟိုကြရင်အစိမ့်မပြေဘူးတဲ့ပုရနာကတ္တပက္ခကဘာပြောလဲဆိုတော့ရှင်မင်းကြီးဘာတွေမှတွေးနေပါနဲ့ကရောတော်ကမဟာရာဇာနတ်လားပါဠိလိုတော့ပြောရ thì မြန်မာလိုကတော့ လောကမှာအဲကောင်းတာလောက်တဲ့လူပဲဖြစ်ဖြစ်မကောင်းတာလောက်တဲ့လူပဲဖြစ်ဖြစ်တဲ့ကောင်းတာလုပ်တာလည်းပဲကောင်းတာလုပ်တယ်မမြည်ဘူးတဲ့ဘာလို့လဲဆိုတော့ဘာကောင်းချိုးမှမပေးနိုင်ဘူးမကောင်းတာလုပ်တာလည်းမကောင်းတာလုပ်တယ်လို့မမြည်ဘူးတဲ့ဘာကောင်းချိုးမှမပေးပါဘူးတဲ့အဲ့ဒီတရားကိုဇာတသာမိကြီးနာရတယ်ဘုသေရတော့ပုရဏကတ္တမကြီး ਆ ตุวาระอักริยาวาระเตก้าวน่ะลุแล้วลุดิไม่มีหูไม่ก้าวน่ะลุแล้วลุดิไม่มีหูดูซิรอตั้วจีมั้ยซื้อจ่ายมั้ยซื้อจ่ายหลอกเสียกวดิจ่าเด้ตะหยีเตียชะซึนซ้าจีบาปะนี่เนาะกวดิจ่าเด้อจ่ายเบ้เพราะฉะนั้นอะซัทระบังนี่ก็เลยตุว่าไม่ก้าวน่ะวะอิจิเจลุเก้อแล้วบาหยีลุเก้อเนาะอภะตะกานหยีเนาะดาเมอภะตะกานน่ะกี้ตั้วดามะปูบ้าเนี่ยษีมินีไม่ก้าวน่ะลุแล้ว မကောင်းကျိုးဆိုတာမပေးပါဘူးအဲ့လိုပြောလိုက်တာကြိုက်မယ်ထင်လို့ပြောပြပေးတဲ့ဇာသရာမင်းကြီးကကြိုက်ခဲ့တာဆိုတော့မကြိုက်ခဲ့ဘူးတူ့ကဘာသိကြတာဆိုတော့အေးရအေးကြောင့်သိကြတယ်အရှင်မြတ်တို့ဒီလိုတာ ద နာပဲခေါ်တာပဲเนาะပုရဏကတ္တမလည်းပုရဏအသောမအကိုတာ ద နာလို့ခေါ်တော့ပုရဏကတ္တဘာရဲ့အသောမဟာပုရဏကတ္တဘာတာ ద နာပဲသူ့အသောမအကိုလိုက်နိုင်သူ့တာ ద နာဝင်ပဲဟုတ်လား သောသောအမေကြီးမိတာပါပဲသူမိခင်ကတော့ပုံတွေပဲလောကဓာတ်မှာလောကရဲ့အတက်ပညာရှင်နေဟာပြည့်စုံဘုရားမျက်ပေါထင်ရှားတဲ့ကောင်းကျိုးကိုရတဲ့လို့အရှင်ဖျားအဆုံးအမကြောင်းကောအရှင်ဖျားတပည့်တာဝကတွေကောင်းကျိုးချမ်းသာမျက်ပေါထင်ရှားရပါသလားအဲ့လိုရှင်ဖျားဟောပြောနိုင်ပါလားလို့မိတာဟိုကဘာဖြစ်ရောဆိုတော့ကောင်းတာပဲလို့လို့မကောင်းတာပဲလို့လို့တယ်မမြင်ဘူးဒီကိစ္စတွေ အရှင <mile> ်မကြ question, ီ so, I see. I see းကောင်းချောက်ခံပြီးတော့တွေးနေတဲ့လောကမှာပြောသလိုတာနေအသက်ရှင်သူများလူဖြစ်တာပဲသေပြီးရင်ကောင်းတာကလည်းကောင်းချိုးခံစားမလို့မကောင်းတာလည်းမကောင်းချိုးခံစားမှာမဟုတ်ဘူးဘာမှမရှိဘူးလို့ပြောလိုက်တာဟုတ်လားပြောလိုက်으면ကြိုက်လားမကြိုက်ဘူးအစသက်မကြီးဘာလို့မကြိုက်တာလဲမကောင်းတာလောက်ခရတဲ့သူကိုယ်တိုင်ကမကောင်းချိုးကအခုမသေးသေးခင်ကိုခံစားနေရပြီးညာအိတ်လို့မျက်လုံးမှုတ်လိုက်တာနဲ့တပည့်တဲ့သူကိုယ် ကြားရီလာရင်လည်းထိုးတော့မလို့နမိတ်တွေအမြဲတမ်းတွေ့နေရတာဟာမကောင်းတာလောက်တာမကောင်းချိုးဖဲမပေးရှိမှာလဲပေးမှာပေါ့မကောင်းချိုးကိုပေးပြီဆိုမှတော့အဲ့ဒီအမှုဟာမကောင်းမှုမရှိဘူးလားရှိတာပေါ့ဖဲ့နေမကောင်းတာလောက်တာမကောင်းမှုမရှိဘူးလို့ဒီပုံကူကြီးနေတော်တော်အင်းချာနိုင်လဲလေပေါ့เนาะအဲ့လိုနေနေဖရာတဲ့နောက်ကြတော့ဖရာပြောင်းလျှောက်ပြတယ်တပည့်တော့သူစကားကိုတာတူလည်းမခေါ်ခဲ့ဘူးဖရာတဲ့တာတူမခေါ်ထရိုက်ခဲ့ပါလားกว่าဆိုတော့ အဲ know, my my ့လိုလည်းမဟုတ်ဘူးဒတိုင်းနာမမာဤသောဥဇိတိဝတ္တန်ဏံတမ္နံဝါပြမနံဝါအပတိတာတရားမှာတဲ့ငါကောငါကမင်းကောင်းမင်းမြတ်လို့ကျင်ရထာဗာမင်းဗာလို့ကျင်ရတာတော့မင်းကောင်းမင်းမြတ်မလို့ကျင်ရထားတဲ့ဘရင်သူကသူကသိကျင်လို့တရားနဲ့သွားမေးသေးတယ်ဟိုကသူ့အကြိုက်မလိုက်ဘူးသူထင်ရသူပြောတော့မကျေနပ်လို့ဆိုပြီးတော့ဒဏ်ပေးလားပန်းလားစီလာလှုပ်ပြီးဆိုလို့ရှိရင်တင်းတပါးကြားလို့လေ မတော်ဘူးတဲ့เนาะသူအတန်းဟောတဲ့သူကိုယ်ွယ်တဲ့ပုံစံကိုသူဟာသွားပြီးတော့ဌာန်လာစီလာချိန်လာမောင်းလာလောက်မယ်ဆိုရင်ကိုယ်ွယ်မှုကိုအနောက်ရှက်ပြည့်တဲ့မင်းလို့ဇလိုအပြစ်တင်ခံမှာကြောက်လို့တဲ့အပြစ်တင်เสียဖြစ်မှာဇိုလို့တဲ့တပီတော့သူ့ကိုချိန်ငောင်းငောင်းငင်းလည်းမပြုတ်ပါဘူးခင်ဗျာတဲ့သူပြောတဲ့အခြေအការကိုပဲတပီတော့အ딴အနေအားဖြင့်မှတ်ခဲ့ပါတယ်တဲ့အနှစ်သာရအားဖြင့်တော့မမှတ်ယူခဲ့ပါဘူးဖေရ်ရဲ့ ပရပူရနာကတ္တပါကပြောတယ်နောက်တာမက္ခလိဂောသလရဲ့တဘဲလည်းတိတိပဲသူတဘဲတွေကလည်းကြွက်ကျော်ပဲမြင်တယ်အရာတို့စီယာဒီလိုဆိုရင်ပူရနာကတ္တပါလည်းဇီမကိုက်ခဲ့ဦးဟိဒီခါတော့ငါအလှလဲပဲဆိုပြီးတော့အရင်မင်းမက္ခလိဂောသလာဆိုတာလဲရှိပါသေးတယ်တပည့်တို့ကိုကိုကြည်တာပါသူစီသွားကြည့်ပါဗျာရှင်မင်းကြီးပူဘာမှုတွေငုတ်ချအေးပါစေမဲဆိုပြီးတော့ဆွေရလာပဲဂျာပွေးစားတယ်နော်အဲ့ဒါဆိုတော့ဘီရင်ကလည်းသွားလိုက်ပြန်တာပဲသူစီတော်တော်ကသူကဘာခေါ်လိုက်တော့ဆိုတော့ นัตติกะวาระ रे เปียกองโจเลยไม่ရှိဘူးမကောင်โจเลยไม่ရှိဘူးအဲသူอ่ะအာဟိတုကဝาระတယ်နော်လောကမှာဖြစ်ရှင်သလိုဖြစ်နေတာญาတဲ့ကောင်းโจတွေဖြစ်တယ်ဆိုတော့လေကောင်းမှုကြောင့်မောဟုသူအစဉ်ပြေလို့ဖြစ်တာပဲတဲ့မကောင်โจတွေပြီးနေအောင်ပါတယ်လဲသူอ่ะသူဖြစ်ရှင်သလိုဖြစ်တာဘာအကြောင်းပါမရှိဘူးတဲ့ဟုတ်လားဒါပေမဲ့ကောင်းโจနဲ့မကောင်โจကိုပဲ အခြေခံပြီးတော့ပြောကြတာပဲเนาะမှန်ပါပါအဲ့ကောင်းကျိုးနဲ့မကောင်းကျိုးမှတကူးချင်းကြောင့်လည်းမဟုတ်ဘူးသွားပါလားမှန်ပါပါစောစောပိုင်းကလူတွေကတကူးရှိတဲ့အရာတွေကဖန်တီးလို့ပြောမှအဲ့ဒီတကူးရှိတဲ့အရာတွေကပြနိုင်လားဗျမပြနိုင်ဘူးပြနိုင်မပြနိုင်ပြန်ပြောလို့လူနဲ့သိမ့်မနေဘူးအဲ့ဒီတကူးချင်းဝါးတာတွေကဟုတ်လားမှန်ပါပါလူနဲ့သိမ့်မနေတော့သူတို့ကျတော့နည်းနည်းလူကြီးကလဲလဲလာပြုရနာကတူပါတော့ကျတော့အဲ့တော့ဘာပြောလို့လဲဆိုတော့အဲ့သူဖြစ်ရှင်လို့ဖြင်းတယ် လူရည်လာလဲတဲ့တကိုးချင်းကိုလက်ညိုးတိုးခြောက်လို့လဲမရသလိုအကြောင်းအကျိုးမှန်ကိုပြောနိုင်လားဗျမပြောနိုင်ဘူးဆိုတဲ့ခါကျတော့ဘာပြောလို့ဆိုသူဖြစ်ချင်းသလိုဖြစ်နေတာပဲကွာလို့သလိုပြောလိုက်တာပဲနော်အကောင်ကျိုးလဲတွေ့ကြုံနေတယ်သူကသူအဆင်ပြေရင်ကောင်းကျိုးရမှာပဲအဆင်မပြေရင်တော့မကောင်းကျိုးရမှာကောင်းကျိုးရဖို့ဆိုပြီးတော့မလိုလို့ရောရမလားမရဘူးအဲ့ဒီတူတည်းဘာအောင်မှန်စီပဲနဲ့သူဖြစ်ချင်းသလို ဖြစ်တာအဲ့ဒီမှာလဲဈေးမကြိုက်ခဲ့ပြန်ဘယ်နဲ့ကောင်းချိုးရတာအเจ้าမရှိပဲနေမလဲမကောင်းချိုးရတာအเจ้าမရှိပဲနေပါမလားနေပါနေဦးကောင်းချိုးအတွက်တော့သူမှအเจ้าရှာလို့ရကြင်မှရမှာမကောင်းချိုးအတွက်ကတော့သူညာအိတ်လိုက်မယ်လို့မြတ်တုံးမိတ်တိုင်မိတ်တိုင်ဒါရီဆိုင်နဲ့ထိုးရမလို့ခံစားရတာဘာကြောင့်လဲအဖတ်တကံကြီးဆိုတဲ့မကောင်းမှုကြီးကိုကျူးလိုလိုခံစားနေရတာသူတိမာတော့အเจ้าမရှိဘူးဆိုတာ เจ้าสามีน <noise> ี่လက်ခံနေล่ะလက်မခံနိုင်គេပါဘူးพะยะ่ะค่ะだจากตุสกาก็เลยเป็นตะบี้တော့ตาดูแล้วไม่ขอแก่ผู้พะยะกั่นกวนชินเลยพี่รออยู่ดีวาระไหนไปแล้วตู่นုပ်อาพึ่งจ้าနေเลยไส้อาพึ่งเนาะชุบชะแก่เลย่นုပ်อาพึ่งเนาะยาနေเลยบ่ไส้ตาอาพึ่งเนาะชุบชะแก่เลยยาซูปี้ตาดิเนาะญาติมาปี้ตาดิบ่ป่าวญาติมาปี้ตาดิก็่นုပ်อาพึ่งแหละจ้าနေล่ะบ่ไส้อาพึ่งแหละ အဲတရားဖြင့်အကြောင်းကိုပြောကိုစိတ်ကိုနှုတ်နယ်သေကပြန်ကိုမလုံရဘူးเนาะဇာတရာမိကလည်းမလုံရလို့မလုံတာမဟုတ်ဘူးမလုံချင်လို့မလုံခဲ့ဘူးအဲ့လိုနေတပိတော့သူပြောတဲ့အကြောင်းရတဲ့အမှတ်ပြီးတော့ပြန်ခဲ့ရပါတယ်ဘုရားဆိုပြီးတော့ဘုရားတဆူတဲ့ဇေမတက်ပြန်မှုအဲ့တော့သူသူခေကသူတော့ဘုရားမြင်ခံထားတဲ့ပုံကိုကြီးเนาะမှန်ပါပါဘုရားနဆူနဲ့ဇေမတက်ခဲ့ဘူးညเนาะနောက်တော့ พญาเมษสารพญามาภีกิเมษสารพญาเนี่ยไม่တွေ့ခင်พญาဤ6ສູໃນတွေ့มาเนาะແກ້ຕີນຕນາຍີຂ້ອຍຕັບຢູ່ແນງກໍຈະນໍຣາພະຍາດີໃນແລບແດລູບາພຸດທະອະເພນတွေ့ຢາຈະດາບໍเนาะຫຼັງສຸດຈະເຮົາມາກູພະຍາໃນກູຕື່ໄປບໍ່ຕໍາມຍາພະຫຼາຈະເດນາດາຍີກູນາຈະວ່າສຸອິມິນາປຸງຍາກັມເມນາດົມມະກັມມະນະບາຄະຣນຽນທຸກຂະພຸຣະມານີປຸພພັນດຸອິມິນາປຸງຍາກັມເມນາອີໂຕກ້າວຫມູ່ອະສຸສຸຈາ တုံမာကံသင်ကုသိုလ်ရှင်ပေါင်းတို့၏မနောပကရဏီယံစေနှလုံးဒီဟုသောရေကန်သာတွင်၌ဒုက္ခဘူမာဏီကောင်းချိုချမ်းသာစေတရေမင်္ဂလာတို့နှင့်လည်းကဝမေချမ်းသာဖူချမ်းသာဤသို့သောဘူမာကြာပန်းတို့သည်ပုတ်ဖန်တို့ဖြိုင်ဖြိုင်ဆွင့်ဆွင့်ချိန်လှိုင်းစွာပွင့်ကြပါစေကုန်သတည်း